အားလုံးမင်္ဂလာပါဗျမင်္ဂလာပါဟုတ်ကဲ့ပါကိုရီးယားမင်္ဂလာပါဝင်းကြီးမင်္ဂလာပါမတ်ချောစုဇံမင်္ဂလာပါကိုဆောင်မင်္ဂလာပါဗျမင်္ဂလာပါဟုတ်မင်္ဂလာပါခင်ဗျာဟုတ်ကဲ့ပါဟုတ်ကဲ့ပါကျွန်တော်တို့ဒီနေ့ပွဲတော့လူစုံနေဆိုအောင်ပေါ့နော်နိုင်ငံရေးဘိုင်းကရောတော်လှန်ရေးဘိုင်းကရောလက်နက်ကင်ထားတဲ့လူတွေရောနောက်ပြီးတော့ဒါမူဝါဒဘိုင်းကရောအကုန်လုံးလူစုံနေလို့ဆိုအောင်ပေါ့ဆိုတော့အခုကျွန်တော်တို့ကဒါပြီးခဲ့တဲ့ရက်ကပဲစစ်တပ်ကအာဏာသိမ်းခဲ့တာ9နှစ်ပြည့်သွားပြီဆိုတော့ဒီမှာကျွန်တော်ထည့်ပြောချင်တာတခုကတော့ဒါလူတစ်ယောက်ရဲ့တိုးတက်မှုစုပ်ယုပ်မှုကိုတိုင်းလို့ရှိရင်9နှစ်နဲ့တိုင်းတယ်လို့ပြောတာဟုတ်နိုင်ငံတနိုင်ငံရဲ့တိုးတက်မှုကိုတော့10နှစ်နဲ့တိုင်းတယ်လို့အကြမ်းအားဖြင့်အဲ့လိုပြောကြတော့9နှစ်10နှစ်ပေါ့လေဒါပေမဲ့ကျွန်တော်တို့လက်ရှိအခြေအနေကကြတော့ပုံမှန်အခြေအနေကျွန်တော်တို့9နှစ်10နှစ်ဆိုတော့ ਨੇ သွားတိုင်းလို့တော့မရဘူးပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ပြည်သူတွေရဲ့ပိုက်ဆံကိုတုံးပြီးတော့လက်နဲ့ဝယ်ပြီးတော့တိုက်ကျွန်တော်တို့ကိုပြန်တတ်နေတဲ့လူကိုတွန်းလှန်နေရတဲ့အချိန်ဆိုတော့9နှစ်တို့10နှစ်တို့ဆိုတာနည်းနည်းခက်ခဲမှထင်ပါတယ်ပြန်တိုင်းအောင်ဒါပေမဲ့ဒီမှာ9နှစ်လို့ပြောရင်တော့အဖွဲ့အစည်းတစ်ခုခုကိုပြန်ပြီးတော့သုံးသပ်ဖို့အတွက်အချိန်ကောင်းတစ်ခုလို့ကျွန်တော်မြင်ပါတယ်9နှစ်ဆိုတဲ့အချိန်အတိုင်းတောင်ဆိုတော့ကျွန်တော်တို့ဒီမှာမဖြစ်မနေထည့်ပြောရရင်ပြီးခဲ့တဲ့ရက်ကဒါနိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AAPPB ရဲ့ဒါနောက်ဆုံးထုတ်ပြန်ချက်ပေါ့နော်ဆိုတော့2021စစ်တပ်ကအာဏာသိမ်းတဲ့အချိန်ကနေကျွန်တော်တို့ပြီးခဲ့တဲ့ရက်ပိုင်းအထိသိရသမျှဆိုလို့ရှိရင်တည်ဆုံးတဲ့လူက9948ဦးရှိသွားပြီပေါ့နော်ဒါကျွန်တော်တို့မျက်စိရှိမှတင်ဖြစ်သွားတဲ့တည်သွားတဲ့ပမာဏပေါ့နော်လူ9000ပြီးတော့ဒီထဲမှာတော့အတီးပြုတ်လို့နေတာ4500လို့ဆိုတယ်ဆိုတော့အဲ့ဒီထဲမှာမဖြစ်မနေထည့်ပြောမှနောက်တစ်ချက်ကကလေး1000ကျော်ပါတယ်တည်ဆုံးတဲ့ထဲမှာအမျိုးသမီးဥယေ2000ကျော်ပါတယ်ပေါ့နော်ကျွန်တော်တို့ခါတိုင်းနိုင်ငံရေးပွဲတွေမိန်ကုန်းပြောကြတာတွေဆွေးနွေးပွဲတွေမှာပြောကြပေမဲ့ဒီလူအလောင်းတွေလို့မြင်ကြည့်လိုက်လို့ရှိရင်ဒီပမာဏဟာတော်ရင်ပမာဏတော့မဟုတ်ဘူးဆိုတော့ဒီဟာလေးကျွန်တော်မှတ်မှတ်ရထည့်ပြောချင်ပါတယ်ဆိုတော့ဒီလိုမျိုးဒီမှာတစ်ခုနောက်ထပ်တစ်ခုထည့်ပြောကြရရှိတာကတော့ဒီစစ်တပ်ရဲ့လူမဆန်မှုတွေတပ်ဖြတ်မှုတွေလေကြောင်းတိုက်ခိုက်မှုတွေကြောင့်တေရတဲ့လူတွေပါတယ်လို့ပြောလို့ရတယ်လို့တစ်ဖက်မှာတော်လိုင်းရေးတပ်ဖွဲ့တွေကြောင့်တေဆုံးသွားတဲ့ပမာဏလေးထဲမှာပါပါတယ်ဆိုတော့ဒါကိုကျွန်တော်တို့မမေ့မလျော့ထည့်ပြောရမှာပေါ့နော်ဒီတစ်ခုရှိပါတယ်ဆိုတော့အခု9နှစ်ကိုကျွန်တော်တို့ပြန်ကြည့်လိုက်ရင်အစောပိုင်းတုန်းကတော့2021နောက်ပိုင်း2022မှာ2022မှာပြီးမယ်2023မှာပြီးမယ်2024မှာပြီးပြတ်မယ်အိမ်ပြန်မယ်စသဖြင့်ပေါ့နော်ကျွန်တော်တို့ဒီလိုမျိုးကြားခဲ့ရတယ်ဆိုတော့ဒါပေမဲ့ဒီနောက်ပိုင်းအခု2026ကိုရောက်ပြီးအိမ်ပြန်မယ်ဆိုတဲ့အတန်တွေတော့တိတ်မကြားရတော့ဘူးပေါ့နော်ဆိုတော့ဒါဒေါ်လာရေးစီကဒေါ်လာရေးခေါင်းဥဆောင်ပိုင်းမှာရှိတဲ့လူတွေစီကလူထုကအတန်အမြဲတမ်းအတန်တွေနားဆွင့်ခဲ့တယ်အိမ်ပြန်မယ်ဆိုတဲ့အတန်တော့အရင်တုန်းကတော့တိတ်မကြေတော့တာတွေ့ရတယ်ဆိုတော့ဒီမှာဘယ်လိုမေးခွန်းမျိုးရှိလာလဲဆိုတော့ဒေါ်လာရေးဥဆောင်တဲ့နေရာမှာရှိနေတဲ့သူတွေကတကယ်အရှိတရားကိုနည်းနည်းလေးများလက်ခံလာကြပြီလားဆိုတာမျိုးမြင်လာကြတာပေါ့နော်ဆိုတော့ဒီမှာကျွန်တော်2026ကပြီးခဲ့တဲ့နှစ်တွေလိုမျိုးမဟုတ်ဘဲနဲ့ပိုပြီးလက်တွေ့ကြကြဆင်ခြင်သုံးသပ်နိုင်တဲ့သုံးသပ်ပြီးတော့ခီးဆက်ရမယ်နဲ့ဖြစ်တင်ပြီဆိုတာမျိုးလူငယ်တွေတောင်းဆိုလာကြတယ်ပြီးခဲ့တဲ့ရက်ကကရင်ဒီကဒီခြေထောက်ပြတ်ထားတဲ့ရဲဘော်တွေမျက်စိကွယ်နေတဲ့ရဲဘော်တွေတောင်းဆိုထားကြတဲ့မှာဥဆောင်တဲ့နေရာမှာရှိတဲ့လူတွေယူသားကြပါဆိုပြီးတော့သူတောင်းဆိုထားကြတာတွေ့ရတယ်ဆိုတော့ဒီမှာကျွန်တော်တို့ဒီနေ့ဆွေးနွေးပွဲရဲ့ခေါင်းစဉ်က2026ဟာဒေါ်လာရေးမှာလက်တွေ့ကြကြသွားနိုင်မလားလက်တွေ့ကြကြစဉ်းစားနိုင်မလားဆင်ခြင်နိုင်မလားဆိုတဲ့အရွေ့ကိုသွားဖို့ကျွန်တော်တို့ဒီနေ့ခေါင်းစဉ်ပေးထားပါတယ်ဆိုတော့ဒီထဲမှာကျွန်တော်တို့ပြီးခဲ့တဲ့ရက်ကပဲဒါ debate တွေ for ဆောင်နေတဲ့ debate ပွဲမှာတွေ့ရတယ်မချောစုစံပါတယ်မြို့သားညီညွတ်ရေးဆိုတော့နိုင်ငံခြားရေးဝန်ကြီးဒေါ်စင်မောင်ပြီးတော့ဗမာလွတ်မြောက်ရေးတပ်မတော်တပ်တော် BPL ကိုကိမှုကိုဆောင်ခကိုရီစာဆန်းတို့အားလုံးပါဝင်ဆွေးနွေးသွားကြမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ကလော်တန်တင်တော်မြတ်ကျော်သူပါဆိုတော့ဒီမှာကျွန်တော်မိကုန်းတစ်ခုကို4မိနစ်အချိန်ပေးပါမယ်ဆိုတော့3မိနစ်လောက်နဲ့ဖြတ်နိုင်ရင်တော့အကောင်းဆုံးပေါ့နော်ဘာလို့လဲဆိုတော့4ယောက်အကုန်လုံးပြောကြမှာဆိုတော့အချိန်တော်တော်ပါမှာမို့လို့ပါဆိုတော့4မိနစ်ကြော်သွားရင်တော့ကျွန်တော်စိတ်မကောင်းဆောင်နဲ့ဖြတ်ပါမယ်ဆိုတော့ပြီးတော့ဆိုတော့ဒီမှာတစ်ခုကျွန်တော်တက်ပြောရရှိသေးတာကျွန်တော်တို့ကဒေါ်လာရေးနောက်ပိုင်းမှာ Zoom ကနေပြီးစကားပြောတော့ဒေါ်လာရေးသမားတွေရောနိုင်ငံရေးသမားတွေရောလက်နက်ကင်တဲ့လူတွေရောအကုန်လုံးကပြည်သူတွေရှေ့မှာမဟုတ်တော့ပြောချင်တာပြောကြတာပေါ့လေသူတို့ကတော့တာဝန်ခံစရာမလိုဘူးဆိုတဲ့စကားလုံးမျိုးတွေလည်းပြောချင်တာမျိုးပြောကြတယ်ဆိုတော့တကယ်တမ်းသာလက်ရှိကျွန်တော်တို့ပြောနေတဲ့နိုင်ငံရေးသမားဖြစ်ဖြစ်ဒေါ်လာရေးသမားဖြစ်ဖြစ်တယောက်ကိုစင်မော်တင်ပြီးတော့အရှိမလူ2000လောက်နားထောင်မယ်ဆိုလို့ရှိရင်တချို့စကားတွေပြောထွက်ချင်မှပြောထွက်ပါလိမ့်မယ်။ဘာလို့လဲဆိုတော့ဂဲနဲ့ပေါက်ရင်လည်းပေါက်ခံရမှာဟုတ်။ဆိုတော့ပြောင်းမှုယိုးနဲ့ပေါက်ရင်လည်းပေါက်မှာဟုတ်။ဆိုတော့ဒီမှာကျွန်တော်တခုမြတ်တာရက်ခင်နေတာတော့ကျွန်တော်တို့ဒီနေ့ဆွေးနွေးပွဲပြောနေတဲ့အချိန်မှာကျွန်တော်တို့ရှိမှပြည်သူတွေရှိနေတယ်ဆိုတော့ခံစားချက်မျိုးနဲ့ပြောစေချင်ပါတယ်။ဒါလေးတခုကျွန်တော်မြတ်တာရက်ခံပါတယ်။
ဆိုတော့ပထမဦးဆုံးကျွန်တော်မတ်ချောစုစံနဲ့စကြင်ပါတယ်ဆိုတော့ဒီနေ့ကပေါ့နော်ကျွန်တော်တို့မုံရဆန္ဒထုတ်ဖော်ဝင်မှာတွေ့ရတယ်ဆိုတော့ဒီမြေပြင်မှာရှိနေတယ်လို့ဒါကျွန်တော်တို့မြင်ရတယ်လူပေါ့နော်မြေပြင်မှာရှိနေတယ်ဆိုတဲ့အထက်မှာလက်နက်ကင်တိုက်နေတာမဟုတ်ဘူးတကယ်မြေပြင်ကလူနဲ့တားတယ်မြေပြင်ကလူတွေနဲ့ဒီတော်လိုင်းနဲ့ပတ်သက်လို့လူထုဆွေးနွေးပွဲတွေနောက်ပြီးတော့လူထုနဲ့ပတ်သက်ပြီးတော့အတွေ့အကြုံတွေကိုကိုယ်တိုင်မြင်နေခံစားနေရတဲ့လူတို့ကျွန်တော်တို့ဒီမှာမြင်ရတယ်ဒါမှကျွန်တော်တို့ပြည်သူလို့ပြောရင်နှစ်ခုလို့လည်းမြင်ရတယ်ပြည်သူတစ်ခုကစစ်တပ်ထိန်းချုပ်မှုအောက်မှာမရှိတဲ့နေရာမှာနေတဲ့ပြည်သူတွေဖြစ်ပြီးတော့နောက်တစ်ခုကစစ်တပ်ထိန်းချုပ်မှုအောက်မှာရှိတဲ့ပြည်သူတွေလို့ကျွန်တော်တို့မြင်ရတယ်ဆိုတော့ဒီနှစ်မျိုးစလုံးခံစားနေရတဲ့ဒုက္ခကတော့သိတော့မကွာဘူးလို့ကျွန်တော်မြင်တယ်ပေါ့နော်ဆိုတော့လက်ရှိလောလောဆယ်မှာဒီမချိုးစံတွေနဲ့ပြည်သူတွေခံစားနေရတဲ့ဒုက္ခကဘာလဲပေါ့နော်တကယ်ဒုက္ခကဘာလဲလို့ပြောရင်ဘာလို့ပြောမလဲဗျ ဟုတ်ဒီ9နှစ်တာအတွင်းမှာတော့ပြည်သူလူထုကပေါ့နော်အကြက်တဲမျိုးစုံကိုရင်ဆိုင်ခဲ့ရတယ်ပေါ့နော်တော့စီးပွားရေးလူမှုရေးပညာရေးကျန်းမာရေးစရှိတဖြည်းကဏ္ဍအစုံပဲပေါ့နော်ဒါပေမဲ့အဲ့ဒါတွေအားလုံးကိုခြုံငုံကြည့်လိုက်မယ်ဆိုလို့ရှိရင်တော့ကဏ္ဍနှစ်ခုတွေ့ရတယ်အဲ့ဒါကဘာလဲဆိုတော့ဒီအထွေထွေအကြက်အတဲနဲ့ဒီအကြက်အတဲတွေကိုရင်ဆိုင်ကျော်လွှားဖို့အတွက်ဥဆောင်လမ်းပြမှုပိုင်းဆိုင်ရာမှာဘယ်လိုဥဆောင်မှုမျိုးနောက်ကိုလိုက်ရမလဲဆိုတဲ့ဝေဝါးမှုပေါ့နော်ဒီအကြက်တဲနှစ်ခုကိုတော့အနှစ်ချုပ်အပြည့်တွေ့ရတာမျိုးရှိတယ်ပေါ့နော်ပထမဦးဆုံးလူထုကြုံတွေ့ရတဲ့အထွေထွေကြက်တဲဆိုတာကတော့ကြေးလက်ကောမျိုးပြမှာကောကမျိုးပြကတော့အထူးသဖြင့်ပေါ့နော်ဒါစက္ကစထိန်းချုပ်ထားတဲ့နေမြေပေါ့နော်ကြေးလက်ဆိုတာကတော့စက္ကစထိန်းချုပ်မှုမရှိတဲ့နေမြေပေါ့နော်အဲ့တော့ဒီနေမြေတွေမှာဆိုလို့ရှိရင်သူတို့ရဲ့အထွေထွေကြက်တဲတွေမှာဘာတွေပါဝင်လဲဆိုရင်လုံခြုံရေးပိုင်းဆိုင်ရာအခက်အခဲတွေပေါ့နော်လုံခြုံရေးပိုင်းဆိုင်မျိုးပြမှာဆိုလို့ရှိရင်လည်းစစ်မှုထမ်းဥပဒေတွေကြောင့်လူငယ်တွေပါဝင်လူကြီးလူငယ်မျိုးအားလုံးကနေ့စဉ်နေ့များမလုံခြုံမှုတွေခံစားရတယ်ပေါ့နော်ပြီးလို့ရှိရင်တောကြောင်တွေထားတဲ့ဟာပေါ့နော်ခိုးစုလုံးလိုက်ဓမြတောင်းကျမှုရန်တွေပေါ့နော်ဒါတွေကိုနေ့တူကလုံခြုံရေးပိုင်းဆိုင်ရာအခက်အခဲတွေကိုစစ်ကောင်စီထိန်းချုပ်နေမိမှာရှိတဲ့ပြည်သူလူထုကရင်ဆိုင်ရတယ်တစ်ဖက်မှာစစ်ကောင်စီထိန်းချုပ်မှုအောက်မှာမရှိတဲ့လူထုကကြတော့ဘယ်လိုမျိုးလုံခြုံရေးပိုင်းဆိုင်ရာအခက်အခဲလဲဆိုလို့ရှိရင်စစ်ကော်မရှင်လေကြောင်းတိုက်ခိုက်မှုတွေစစ်ကြောင်းထိုးဝင်ရောက်မှုတွေလက်နက်ကြီးတွေနီးမျိုးစုံပေါ့နော်တိုက်ခိုက်မှုတွေကိုလည်းကြုံရတာမျိုးတွေရှိတယ်ပေါ့နော်စစ်ရှောင်ရတဲ့ဒုက္ခတွေပေါ့နော်ဒီလိုမျိုးလုံခြုံရေးပိုင်းဆိုင်ရာအခက်အခဲတွေကိုရင်ဆိုင်ကြုံတွေ့နေရတယ်အခုနောက်ပိုင်းမှာဆိုလို့ရှိရင်လူထုရဲ့အတန်ထုတ်ဖော်မှုနဲ့ပတ်သက်ပြီးတော့လေဒီအပေါ်မှာဒီအဖွဲ့အစည်းမျိုးအသီးသီးကနေပြီးတော့မှကန့်သက်လာတာမျိုးတွေပေါ့နော်ဒါမျိုးတွေရှိတာတဲ့အချိန်မှာလူထုကဒီလိုမျိုးလုံခြုံရေးပိုင်းဆိုင်ရာအခက်အခဲတွေကိုစိုးမိုးနေမိဒီမှာကြုံရတာမျိုးရှိတယ်ပေါ့ဒါလုံခြုံရေးပိုင်းဆိုင်ရာအခက်အခဲပေါ့နော်တော့ဒီထွေထွေချက်ထဲမှာနောက်ထပ်တွေ့ရတာကစီးပွားရေးပေါ့နော်စီးပွားရေးမှာဆိုလို့ရှိရင်လည်းစစ်ကောင်စီမထိန်ချုပ်နိုင်ထားတဲ့နယ်မြေတွေလွတ်မြောက်နယ်မြေတွေဆိုပြီးမဲ့လို့အဲ့နယ်မြေမှာလေကြောင်းတိုက်ခိုက်မှုတွေစစ်ကြောင်းတို့ဝင်ရောက်မှုတွေရှိလာတဲ့အခါမှာအဲ့ဒေသမှာရှိတဲ့စစ်ရှောင်တွေပေါ့နော်စစ်ရှောင်တွေကကိုယ့်ရဲ့တောင်ရလုပ်ငန်းတွေကိုပြစ်ခွာစွန့်ပြရတဲ့အခြေအနေတွေရှိရပေါ့အဲ့ဒီအခြေအနေတွေမှာဆိုလို့ရှိရင်သူတို့ကုန်စည်နှံတွေမသိမ်းလိုက်နိုင်တဲ့အခါမှာစီးပွားရေးဆိုင်ရာပေါ့နော်ပြီးရင်လမ်းကြောင်းပိတ်ဆို့မှုတွေဒီဟာတွေကြောင့်မလို့တော့စီးပွားရေးကြာဆင်းမှုတွေကုန်စည်နှုန်းမြင့်တက်မှုတွေဒါတွေကတော့ကျေးလက်ကုန်မျိုးပြအောင်ရင်ဆိုင်ကြုံတွေ့နေရတာရှိရပေါ့နော်ဒီလိုမျိုးပုံစံမျိုးတွေကိုတွေ့ရတာရှိတယ်အဲ့ဒါကိုမှနောက်ထပ်ဘာလို့ပုံစံတွေတွေ့ရလဲဆိုလို့ရှိရင်ကျွန်မဒုတိယတစ်ခုဖြစ်တဲ့ဒီဘေဟာနောက်ကိုလိုက်ရမလဲဆိုရယ်ဝေဝါးမှုပေါ့နော်အဲ့ဒီဟာကဘာလဲဆိုတော့ကျမတို့ကလူထုဒီမိတဲ့သူကအထွေထွေအကြက်တဲကိုရင်ဆိုင်ရလာတဲ့အခါမှာအဲ့ဒီအထွေထွေအကြက်တဲကိုဖြည့်ရှင်းမှုအတွက်ကဘလို့ဖြည့်ရှင်းချက်နောက်ကိုလိုက်ရမှာလဲဘလို့ဥဆောင်မှုနောက်ကိုလိုက်ရမှာလဲဆိုတဲ့ဟာမျိုးပေါ့နော်ဒီနေရာမှာဥပမာပေးရလို့ရှိရင်ကျမတို့ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေကိုဥပမာပေးလို့ရတယ်ပေါ့နော်ကျမတို့ဒီမြို့ပြပေါ့နော်ဒီစစ်ကောင်စီထိန်းချုပ်ထားတဲ့နေမြေတွေမှာဆိုရင်ကလေးတွေပညာရေးအတွက်ကိုမဖြစ်မနေစစ်ကော်မရှင်ရဲ့အကြောင်းတွေမှာကိုရွေးချယ်ထားရတယ်ပေါ့သူတို့မှရွေးချယ်ကြမရှိဘူးအဲ့ဒီအချိန်တွေမှာဆိုလို့ရှိရင်ဒီစစ်ကော်မရှင်အောက်ကအကြောင်းတွေရဲ့စီကံပြည့်ရွံ့မှုတွေပေါ့နော်ပြီးခဲ့တဲ့ရက်ပိုင်းကဆိုလို့ရှိရင်အကြောင်းသားချင်းချင်းဖြစ်လို့အသက်တွေအထိဖြစ်သွားတဲ့ကိစ္စမျိုးတွေဒါမျိုးတွေရှိတယ်အဲ့ဒီခါမှာဆိုရင်ဒီစစ်ကောင်စီထိန်းချုပ်နေမြန်မာရှိတဲ့လူထုအနေနဲ့လူငယ်တွေရဲ့ပညာရေးဆိုလို့ရှိရင်သူတို့ဘာလုပ်ရမှာလဲသူတို့မှရွေးချယ်ကြမရှိနေရမျိုးတွေ့ရတယ်ဒါကစိုးမိုးထိန်းချုပ်နေမြေတွေမှာလည်းတွေ့ရတာမျိုးရှိတယ်အဲ့တော့ဒီကိုယ့်ဘက်ကစိုးမိုးထိန်းချုပ်နေမြေတွေမှာဆိုလို့ရှိရင်လေចောင်းသားတွေက grade တွဲပြီးရင်ဘာဆက်လုပ်ရမှာလဲဆိုတဲ့ဟာမျိုးပုံစံမျိုးပေါ့နော်အာမခံချက်ပေါ့နော်အဲ့တော့ဒီလိုပုံစံမျိုးသူတို့ဒီနေ့တူကကြုံရတဲ့အထွေထွေအကြက်တဲတွေကကျမတို့စစ်ကော်မရှင်ကလုပ်တဲ့ဖိနှိပ်မှုတွေကြောင့်နေမဟုတ်ဖိနှိပ်မှုတွေကိုဖြည့်ရှင်းအောင်နဲ့ကျမတို့ကကုစားပေးအောင်နဲ့မရဘူးလို့မြင်နေပေါ့နော်လူထုကြုံရတဲ့နောက်ဆက်တွဲပြဿနာဒီအထွေထွေချက်တွေကိုဖြည့်ရှင်းပေးဖို့အတွက်မိတို့သောဥဆောင်မှုအာမခံချက်တွေရှိသေးဆိုတဲ့အပေါ်မှာပေါ့နော်လူထုကဝေဝါးနေရတဲ့ပြဿနာကြီးတော့ရှိနေပါတယ်လို့ဟုတ်ကဲ့ပါကျေးဇူးပါဗျကျွန်တော်နောက်ထပ်မေးချင်တော့ဝင်းကြီးဒေါ်စင်မောင်ကိုမေးချင်ပါတယ်ဗျဆိုတော့ဒီကျွန်တော်တို့ဒီကြားထဲမှာတောက်လျှောက်ပြောလာတဲ့အထက်မှာ NUG ဟာဒီမှာတော့ကျွန်တော်ဝင်းကြီးအနေနဲ့ NUG တစုံလုံးအနေနဲ့ရောနောက်တစ်ခုကဒီနိုင်ငံခြားရေးဝန်ကြီးဌာနအနေနဲ့ရောပေါ့နော်ဘယ်လိုတိုက်တယ်လို့မျိုးဖြေလို့ရပါတယ်ဆိုတော့ဒီမှာတစုံလုံးအနေနဲ့ဒီ9နှစ်
စလုံးမှာပေါ့နော် NUG အနေနဲ့ဆိုလို့ရှိရင်ဖြစ်ထွန်းတိုးတက်မှုလို့ကျွန်တော်တို့ပြောပါပေါ့နော်ဒါဒီကျွန်တော်တို့ report card လို့ပြောမလားဆိုတော့ကျွန်တော်တို့ဒီတော့တွေမှာဘာတွေဖြစ်ထွန်းတိုးတက်မှု3ခုပေါ့ကျွန်တော်ဒီမှာ3ခုဆိုတာတက်ကနေ10လို့ပြောရင်တော့ပြောရင်ပြောသလောက်ရမှာပေါ့လေဒါပေမဲ့ဒီထဲမှာပြည်သူနဲ့ကျွန်တော်တို့ပြည်သူကိုပြောပြလို့ရတယ်ပြည်သူကိုဓာတ်ရိုက်အကျိုးသက်ရောက်မှုရှိနိုင်တယ်ဆိုတော့ဒီဖြစ်ထွန်းတိုးတက်မှုလို့3ခုလို့ပြောလို့ရှိရင်ဝင်းကြီးအနေနဲ့ဘယ်အချက်တွေကိုပြောမလဲဗျ ဟုတ်ကဲ့ခုနအရှိမပြောသလိုမျိုးပဲမိကုန်းထဲမှာလည်းပါတယ်ပေါ့နော်တန်းစီပြီးပြောမယ်ဆိုရင်တော့ပြောလို့ရတာရှိပါတယ်သို့တော့ဒီ3ခုလို့ပြောမယ်ဆိုရင်ကျမတို့ကအခုတော်လှန်ရေးပေါ့နော်ဒီစစ်အာဏာသိမ်းမှုနောက်ပိုင်းမှာတာဝန်ယူခဲ့ရတဲ့တော်လှန်ရေးအစိုးရတရက်စဖွဲ့စဉ်ကလေးကရှိခဲ့တဲ့ရည်ရွယ်ချက်တွေပေးထားချက်တွေကိုအခြေခံပြီးတော့ကျမတို့ရည်ရွယ်ချက်နဲ့ဘယ်လောက်နေခဲ့တယ်လဲဘယ်လောက်လုံနိုင်ခဲ့တယ်လဲဆိုတာကိုကျွန်မပြောကြည့်ချင်ပါတယ်ပေါ့နော်၃ချက်တည်းထုတ်ရမယ်ဆိုရင်ဥပမာကျွန်မနိုင်ငံကိုတာဝန်ယူထားတဲ့နိုင်ငံသားရေးဝန်ကြီးဌာနရဲ့တာဝန်ကိုပြောမယ်ဆိုရင်ဒါအားလုံး Federal Charter ပေါ့နော် Federal Democracy Charter ထဲမှာပြန်ကြည့်လိုက်လို့ရှိရင်မြင်နိုင်တယ်။နိုင်ငံသားရေးကဏ္ဍမှာဆိုလို့ရှိရင်ဒီအကြမ်းဖက်စစ်ကောင်စီရဲ့တရားဝင်မှုစစ်အာဏာသိမ်းမှုကိုအတိအမှန်မပြုဖို့ပေါ့နော်သူတို့ကို delegitimize လုပ်မယ်တရားဝင်မှုမပေးအောင်တစ်ဖက်မှာကျမတို့ခုန NUG CRPH တော်လှန်ရေးအဖွဲ့တွေဒီတော်လှန်ရေးမျိုးဦးတော်လှန်ရေးအင်အားစုတွေကိုအတိအမှန်ပြုဖို့ဆိုတဲ့ဟာဒီကျမတို့ဒါနိုင်ငံသားရေးကဏ္ဍရဲ့အခုဒီတော်လှန်ရေးကာလမှာရည်မှန်းချက်ဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒါဘယ်လောက်အောင်မြင်တယ်လဲဆိုတာ ਨੇ တိုင်းတာမယ်ဆိုလို့ရှိရင်တော့ကျမတို့တွေပေါ့နော်စစ်ကောင်စီကိုအတိအမှတ်မပြုတ်ဖို့ဆိုတဲ့ကိစ္စကတော့အခုနောက်ဆုံးဖြစ်ပေါ်တိုးတက်ဖို့ပေါ့ even အခုသူတို့လွန်ခဲ့တဲ့ရက်ပိုင်းကအတုအယောင်ရွေးကောက်ပွဲနဲ့တရားဝင်မှုစ조사တာတောင်မှပဲဒီရွေးကောက်ပွဲကိုအတိအမှတ်မပြုတ်ဘူးဒါဟာဗမာပြည်ရဲ့ပြဿနာကိုဖြေရှင်းနိုင်တာမဟုတ်ဘူးဆိုတာမျိုးကိုဥမာအာဆီယံနိုင်ငံသားရေးဝန်ကြီးများအစည်းအဝေးမှာပေါ့နော်ဒီအာဆီယံဥက္ကဋ္ဌလိုမျိုးကထုတ်ပြောလာတာဒီအာဆီယံနိုင်ငံသားရေးဝန်ကြီးတွေရဲ့ကြေညာချက်တွေဒါနောက်ဆုံးကိုပြောတာရှေ့မှာပြောခဲ့တဲ့ဟာတွေမပါသေးဘူးเนาะနောက်တစ်ခုက parliament တွေပေါ့เนาะဒီ parliamentary ဒီနိုင်ငံတကာဒီ parliament တမကလိုအဖွဲ့လိုမျိုးပေါ့ね parliamentary union IPU လိုမျိုးကနေပြီးတော့အတိအမှတ်မပြုအောင် as an institution ပေါ့ institution တွေနဲ့လည်းအတိအမှတ်မပြုအောင်ကျမတို့ဆောင်ရွက်နိုင်ခဲ့တာရှိသလိုတဦးချင်းတယောက်ချင်းပေါ့เนาะဒီမြန်မာအရေးကိုထောက်ခံကြတဲ့ဒီနိုင်ငံရေးသမားတွေနောက်ပြီးခါကျတော့နိုင်ငံခေါင်းဆောင်တွေရဲ့ထုတ်ဖော်ပြောကြားမှုတွေကိုကြည့်မယ်ဆိုလို့ရှိရင်လည်းပဲဒီအကြမ်းဖက်စစ်ကောင်စီကိုတရားဝင်မှုမပေးရေးပေါ့နော်နိုင်ငံတကာမှာတရားဝင်မှုမပေးရေးဆိုတာအခုချိန်ကြီးတော့ကျမတို့တောက်ခံထားနိုင်လုံးပဲလို့ပြောလို့ရတယ်ပေါ့နော်အဲ့ဒါတစ်ချက်နောက်တစ်ချက်ကကြတော့အဲ့ဒီမှာပြောမယ်ဆိုရင်ခုနတမတ်ကြီးဦးကျော်မိုးထွန်းရဲ့ continuity ပေါ့နော်ဆိုတော့ဒီမှာရှိနေတာတမတ်ကြီးဦးကျော်မိုးထွန်းဒီသူဆက်ရှိနေခြင်းအပြင်ခုနတော်လန်ရဲ့အတန်ပြည်သူလူထုရဲ့အတန်ဗမာပြည်ထဲမှာတကယ်ဖြစ်နေတဲ့အတန်တွေကိုကိုစားပြုတ်ပေးနိုင်တယ်ပေါ့နော်ခုနရှေ့အဖွင့်မှာကိုမရက်ပြောသားသလိုမျိုးပဲလူတွေဘယ်နှယောက်တေဆုံးခဲ့ပြီလဲအမျိုးသမီးတွေကလေးတွေဟလာအကြမ်းဖက်တက်ခတ်ခံရမှုတွေအခုဒီအခြေအနေကြီးဖြစ်နေလို့မို့လို့ generation ပေါ့နော်မျိုးဆက်ကြီးအလိုက်ရောက်ရမယ်ဒုက္ခတွေကိုနောက်ဆုံးထုတ်ဖော်ပြောကြားနိုင်ခဲ့တာဒါတွေကတရားဝင်ပြောကြားခွင့်ရနေတဲ့ platform တွေကိုကျမတို့အခုဒီ9နှစ်မှာကျမတို့ကြံ့ကြံ့ခံထားနိုင်တာကိုဒါကအောင်မြင်မှုလို့ပြောမယ်ဆိုရင်ပြောလို့ရတယ်ခုနအောင်မြင်မှုဆိုတာမှန်တယ်တော်လိုင်းမပြီးသေးတဲ့အတွက်မအောင်သေးတဲ့အတွက်တော့ကျမတို့လိုရခီးတော့မရောက်သေးဘူးတိုးတော့ဒီကဏ္ဍလိုက်ထားခဲ့တဲ့ရည်မှန်းချက်တွေဟာထိုက်တဲ့ပေါ့နော်အကျိုးသက်ရောက်မှုရှိတယ်လို့တော့ကျမတို့ပြောနိုင်တယ်ဒါတစ်ချက်ပါဒါနိုင်ငံသားရေးအနေနဲ့ဥပမာတစ်ခုပေးတာနောက်ဒုတိယတစ်ချက်ကကြတော့ဗာလဲဆိုတော့ဒီအစိုးရအနေနဲ့ပေါ့နော်ကျမတို့ဘယ်တော်လှန်ရေးမှာမရှိခဲ့ဘူးတဲ့ financial institution တွေ ban SDB ဘန်စစ်ကောင်စီကိုကျမတို့ကစီးပွားရေးပိတ်ဆို့နေုံနဲ့မဟုတ်ဘူးသူ့ရဲ့ financial flow ကိုပိတ်ုံနဲ့မဟုတ်ကျမတို့ကတော်လှန်ရေးရဲ့ဒီ financial institution ကိုပါထူထောင်ထားနိုင်တာကဒါဒီတော်လှန်ရေးရဲ့အသည့်အပွင့်လို့ပြောလို့ရတယ်ဒါဒီဘယ်တော်လှန်ရေးမှာမရှိခဲ့ဘူးလေပေါ့နော် financial sector ရဲ့ဒီ NUG ရဲ့အောင်မြင်မှုလို့ပြောလို့ရတယ်ပေါ့နော်ဒါတစ်ခုပေါ့နောက်တစ်ခုကကြတော့တက်ပိုင်းဆိုင်ရာကြည့်မယ်ဆိုလို့ရှိရင်လည်းပဲဒီ NUG PDF တွေရဲ့တိုက်ရေးခိုက်ရေးစွမ်းဆောင်ရည်တွေတက်လာတာတွေเนาะ institutionalize လုပ်ရတာတွေတော်တော်ပြဿနာတော့ရှိတယ်စိန်ခေါ်မှုတွေလည်းရှိတယ်ဒါပေမဲ့ဒီကြားတဲ့ကဒီအတွေ့အကြုံတွေနဲ့ပေါ့နော်နယ်မြေစိုးမိုးထိန်းချုပ်မှုတွေမှာမဟာမိတ်တွေနဲ့တွဲပြီးတော့ပေါ့ကျွန်မပြောချင်တာမဟာမိတ်တွေနဲ့ပါတွဲပြီးတော့ဒီပေါ့နော်ပူးတွဲစစ်စင်ရေးတွေလှုပ်လာနိုင်ခဲ့တဲ့ဟာတွေကဥမာမြေပုံကိုကြည့်လိုက်ရင်သိတော့တလောကပဲခုန DBB ကထုတ်ထားတဲ့အရှိအဲ့တော့2021ခုနှစ်တုန်းကစစ်ကောင်စီထိန်းချုပ်ထားတဲ့နယ်မြေနဲ့2025မှာရှိတဲ့ territorial control ကိုကြည့်မယ်ဆိုလို့ရှိရင်လည်းပဲဒါကဒီ contribution တွေဒီ
NUG တခုတည်း contribution တော့မဟုတ်ဘူးဒါဒီတော်လှန်ရေးရဲ့အရွေ့အနေနဲ့ကြည့်မယ်ဆိုရင်ဒီမှာလဲကျမတို့တိုင်းတာတစ်ခုအထိပေါ့နော်ဒါ NUG ရဲ့အောင်မြင်မှုဒါမှမဟုတ်ဆောင်ရွက်ချက်အောက်ကမ်းစီလို့ပြောမယ်ဆိုရင်တော့ဒီအချက်တွေတော့ကျွန်မထုံနှုတ်ပြခြင်းပါတယ်လို့ကျေးဇူးပါ ဟုတ်ကဲ့ပါကျေးဇူးပါဝန်ကြီးကျွန်တော်ကိုဆောင်ခါစီကိုသွားကြပါတယ်ဗျဆိုတော့ကိုဆောင်ခါကအခုကျွန်တော်တို့ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီထဲမှာပါတဲ့ထဲမှာတကယ်ဒါတပ်ဖွဲ့တစ်ဖွဲ့ကိုဦးဆောင်ပြီးတော့တိုက်ခိုက်နေတယ်လို့ဖြစ်တယ်အခုဒါကျွန်တော်တို့ပြန်ကြည့်မယ်ဆိုလို့ရှိရင်တော့မြောက်ပိုင်းတပ်ဖွဲ့တွေဦးဆောင်နေတာ12ခုကကျွန်တော်တို့တော်လန်ရေးကာလမှာအရှိန်အမြင့်ဆုံးဟိုရောက်ခဲ့တယ်လို့ကျွန်တော်တို့ပြောလို့ရမှာပေါ့နော်ဆိုတော့ပြီးခဲ့တဲ့ရက်ပိုင်းတွေကမှကိုဆောင်ခါရဲ့အင်တာဗျူးတွေထဲမှာထည့်ပြောရတယ်ကျွန်တော်တွေ့ရတယ်အဲ့ဒါကဒါဒီနှစ်ဟာဝန်ခံရမယ်နဲ့ပေါ့နော်ဒါစစ်တပ်ဘက်ကစက်ကောင်စီဘက်ကစစ်ရေးရအားသာချက်ရှိတယ်ဆိုကျွန်တော်တို့ဝန်ခံရမယ်လို့ပြောတာလေကျွန်တော်တွေ့ပါတယ်ဆိုတော့ပြီးခဲ့တဲ့2025မှာဒါစစ်တပ်ကစစ်ရေးရပြန်ပြီးတော့အားသာလာတာကိုကျွန်တော်တို့မြင်ရလို့ကိုဆောင်ကပြောတာကျွန်တော်တွေ့တယ်ဆိုတော့ကျွန်တော်တို့ပြီးခဲ့တဲ့9နှစ်လုံးကိုပြန်ကြည့်ပြီးတော့ပေါ့နော်လက်ရှိအခြေအနေကိုရောက်လာတဲ့ပုံစံတစ်ချောက်လုံးကိုပြန်ကြည့်လိုက်လို့ရှိရင်စစ်ရေးဒေါ်လာရေးပေါ့နော်အထူးသဖြင့်တော့စစ်ရေးတစ်စုံလုံးအနေနဲ့ကျွန်တော်တို့လက်ရှိရောက်နေတဲ့အအခြေအနေကဘယ်အခြေအနေမျိုးလို့ပြောမလဲဗျ ဟုတ်ကဲ့ပါအဓိကတော့ဟိုပါဗောလေကျွန်တော်တို့ဒီလက်ရှိနေဦးဒေါ်လန်ရေးဒီကျွန်တော်တို့အထူးသဖြင့်ဒီလက်နက်ကင်ဒေါ်လန်ရေးရဲ့အခန်းကဏ္ဍကြီးပါတယ်။ဘာလို့ဆိုတော့ကျွန်တော်တို့ဒီမြေပြင်မှာကျွန်တော်တို့အနေနဲ့ဒီတိုက်ပွဲတွေမနိုင်ဘူးပေါ့နော်တိုက်ပွဲတွေရှုံးလာတယ်စက်တိုက်ရှုံးလာတယ်ဒါကိုလည်းတောင်းခံနိုင်စွမ်းမရှိရင်ရှုံးမှာပဲပေါ့လေဆိုတော့အဲ့လိုပြောလို့ကျွန်တော်တို့ကဒါစီရေးကစီရေးကိုပဲအရေးကြီးတယ်လို့ဆိုလို့ကျွန်တော်တော့မဟုတ်ပေါ့နော်ဆိုတော့ဒါဒီကျွန်တော်တို့စစ်မနိုင်ရင်တော့မလွယ်ဘူးဆိုတာတော့ကျွန်တော်ကောင်းကောင်းသိတယ်ကျွန်တော်တို့ကရန်သူကိုဟိုအနည်းဆုံးသူနဲ့ကိုနဲ့တူရင်ကိုရင်တိုက်နိုင်တဲ့အခြေအနေတစ်ခုရောက်ပြီလားပေါ့ဒါနိုင်မှုမပြောသေးဘူးတူရင်ကိုရင်တိုက်နိုင်တဲ့အခြေအနေတစ်ခုရောက်ပြီလားဆိုတော့ကျွန်တော်တို့မေးရမယ်ဆိုတော့ကျွန်တော်တို့ဒီ9နှစ်အတွင်းပြန်ကြည့်တဲ့အခါမှာအရင်ကတူမီကနေစခဲ့တဲ့အခြေအနေကနေပြီးတော့ကျွန်တော်တို့ rifle တွေရလာတယ် rifle တွေကင်လာတယ်ဆိုတော့အဲ့တော့ number 1ကတော့ကျွန်တော်တို့ဒါတူရင်ကိုရင်တိုက်နိုင်တဲ့အခြေအနေရှိတယ်လို့တူရင်ကိုရင်အပြောခံရတဲ့အခြေအနေလည်းရှိတယ်စစ်တပ်နဲ့ခံရတာပေါ့ဗျာအထူးသဖြင့်တော့ဒီမင်းအောင်လှိုင်တက်နေမင်းတို့ဘာမှမထူကြပါဘူးဆိုတဲ့အမြင်မျိုးလူလူကြားထဲမှာရှိလာတာအဲ့လိုရှိလာတဲ့ဟာလေးကိုတိလေးကိုလည်းဒီထက်ပိုပြီးပုံကြီးချဲ့ကားပြောပြီးတော့ဒေါ်လာကောင်ဒါရန်သူဘက်ကနေစနစ်တကျတက်ရှူပြီးတော့ဝင်လာတာကြီးလည်းအမြောက်အများကျွန်တော်တို့တွေ့ရပါတယ်ဆိုတော့အဲ့လိုတိလေးလို့ပြောတဲ့အခါမှာဒီတက်နာတွေကမကြည့်ဘူးလို့လည်းကျွန်တော်ဆိုလိုချင်တာမဟုတ်ဒါဟာအရန်အရေးကြီးပါတယ်ဒီလူလူကိုစီယုံနိုင်စွမ်းမရှိရင်လူလူတာဒီတော်လှန်ရေးထဲမှာရေရှည်ဆက်မပါတော့ပါဖို့လည်းအယုံကြည်မရှိတော့ဘူးဆိုရင်ကျွန်တော်တို့ရှုံးပြီအဲ့ဒါကိုကျွန်တော်တို့ပြောချင်တာဆိုတော့အဲ့ဒီခါမှာကျွန်တော်တို့အနေနဲ့ကဒီနီဖောင်းဝစ်ထားတဲ့တော်လှန်ရေးရဲဘော်တွေလက်နက်ကင်ထားတဲ့ကျွန်တော်တို့ဒီတော်လှန်ရေးရဲဘော်တွေကလူလူနဲ့ဆက်ဆံရေးမှာအခရာကျလာတယ်ကျွန်တော်တို့ကဒီအရှိတုန်းကဆိုရင်လူလူဆက်ဆံရေးတို့စီယုံရေးတို့ဆိုရင်ဒါဒီလက်နက်မကင်ထားတဲ့ကုဒေစာဆန်းတို့နော်ဟိုဒီမချောစုဆန်းတို့ဒီလိုလူတွေကပဲအဓိကတာဝန်ရှိတယ်လို့ယူဆခဲ့ကြတာရှိတယ်ပေါ့နော်ဆိုတော့အမှန်တကယ်ကတော့အဲ့လိုမဟုတ်ပါဘူးအခုဆိုရင်လက်နက်ကင်ထားတဲ့သူတွေကလူလူနဲ့ဆက်ဆံတဲ့နေရာမှာဘယ်လောက်ထိအရေးပါတယ်လဲလူလူကသူတို့ကြောက်နေရတယ်ဆိုတဲ့အတွေးခေါ်တွေရှိနေတာဟာတော်လိုင်းတော့ဘယ်လောက်ထိစိုးရင်ကြကောင်းနေလဲဆိုတာကိုကျွန်တော်တို့ဟိုတတိထားမိလာတယ်ပေါ့ဒါကြောင့်ကျွန်တော်တို့ကလူဆက်ဆံရေးကိစ္စတွေမှာဒီလက်နက်ကင်ထားတဲ့ရဲဘော်တွေရဲ့အခန်းကဏ္ဍကအရေးကြီးလာတယ်ဆိုလိုချင်တာကကျွန်တော်ဒေါ်လန်ကြီးကအကြဘက်ကိုရောက်လာတယ်ဆိုတော့ဝန်ခံရမှာဖြစ်တယ်ဆိုတော့အကြဘက်ကိုရောက်လာတဲ့အခါမှာโอเคကြလာပြီဆိုဘယ်လိုဆွဲတင်မလဲဆိုတဲ့အခါမှာကျွန်တော်တို့စစ်ရေးအားဖြင့်တက်တီကိုမအောင်လို့စနစ်တကျပြန်တီဆောက်စုတင်တာစုဟိုပေါင်းတင်တာပေါင်းပြီးတော့ကြစ်လက်အောင်လုပ်ရမယ်ဆိုတဲ့အမြင်ကျွန်တော်တို့မှာရှိတယ်ဆိုတော့အဲ့လိုမျိုးဒီတက်ကိုမအောင်လုပ်ရုံနဲ့မဟုတ်ဘဲနဲ့တစ်ဖက်မှာပြည်လူနဲ့ဆက်ဆံတဲ့အခါမှာဘယ်လိုမျိုးစနစ်တွေနဲ့ချင်းကဲရမလဲကျွန်တော်တို့ကတော့ဒီစီယုံရေးနီးနာတွားရပါကျွန်တော်အများအားပြောခဲ့တယ်လို့ပဲတော်လန်ရေးဆိုတာကရန်သူနဲ့မိတ်ဆွေများပဲဖြစ်ရမယ်ဆိုတော့ရန်သူကိုနဲနိုင်နေများနဲအောင်လုပ်ရမယ်မိတ်ဆွေကိုများနိုင်နေများအောင်လုပ်ရမယ်မလိုအပ်ဖြစ်တဲ့ရန်သူတွေလိုက်ရှာတာကျွန်တော်လုပ်လို့မရဘူးဟိုပြင်နောက်တစ်ခုကကြတော့မလိုအပ်ဖြစ်တဲ့ဒီလူတွေကို marginalize လုပ်တာကန့်တက်တာဟိုပေါ့ဟိုဘက်မပိုင်ဒီဘက်ဆိုတာမျိုးတွေအတင်းအကျပ်ဒီနှစ်မျိုးနှစ်စားပဲရွေးချယ်ခိုင်းတာဒါမျိုးတွေကဒီကျွန်တော်တော်လှန်ရေးမှာရေရှည်မှာအလုံးမဖြစ်နိုင်ဘူးရေရှည်မှာကိုအတွက်ရန်သူပုံများလာရင်ကလွယ်ပြီးကိုဘက်ကိုထောက်ခံတဲ့လူနဲလာရင်အလုံးမဖြစ်နိုင်ဘူးလို့ကျွန်တော်ယူဆတာဖြစ်ပါအဲ့တော့ကိုမရဲရဲ့ဒီမိကွန်းပေါ့နော်ဘယ်အချိန်ရောက်ပြီလဲဆိုတော့ဒီအချိန်ကာလဟာပထမပြောခဲ့တယ်လို့ပဲကျွန်တော်တို့
ကိုယ့်အခြေအနေကိုမှန်ကန်ပြန်လဲသုံးတက်ရမယ်အချိန်ရောက်ပြီလို့ကျွန်တော်ပြောချင်ပါတယ်ကိုယ့်အခြေအနေကိုတိမှပဲကျွန်တော်တို့ကပြင်ရာရှိတဲ့ဟာကိုကျွန်တော်တို့ကပြင်လို့ရမှာဟုတ်တချို့ကကြတော့ကိုယ့်အခြေအနေကိုမသိရင်တော့ဘာပြင်ရမှန်းမသိတာမျိုးပေါ့ပြီးရင်နောက်တစ်ခုကကြတော့လက်ရှိအခြေအနေမှာတချို့တွေကျွန်တော်တို့ကြည်တာကပါဆိုတော့ထွက်လို့မရလို့နားလို့မရလို့ရက်လို့မရလို့ဒါလို့တရွတ်တိုက်ပါနေတာအရန်ကြီးမယုံကြည်တော့တာမျိုးပြန်မလားတကယ်အောင်မြင်ခြင်းနဲ့စိတ်ကိုရှိလားဆိုတဲ့မိကွန်းကျွန်တော်မေးတာပေါ့ဘာလို့ဆိုတော့တကယ်အောင်မြင်ခြင်းဒီနီလန်းနေရှိတယ်ဆိုတာမျိုးကျွန်တော်တို့ပြောလို့ရှိတာတကယ်အောင်မြင်ခြင်းဒီနီလန်းနေရှိတယ်စစ်တပ်တွေကိုဘယ်လိုလုပ်တင်တယ်ဆိုတာမျိုးတွေပြောတင်တယ်တင်နန်းတွေကိုဘယ်လိုပြန်တက်တင်တယ်ဘယ်လိုဟိုလုပ်တင်တယ်ဒါပေမဲ့အဲ့ဒီဟာတွေမှာသူတို့တော်လိုင်းအောင်ကျင်တာတော့မှန်ပေမဲ့ဥမာစစ်တင်နန်းပြန်တက်တာမျိုးမလုပ်ချင်ဘူးဆိုတာမျိုးတွေကလည်းမြေပြင်မှာတွေ့ရတာတွေရှိတယ်ပေါ့နော်ဆိုတော့အဲအကြောင်းမလို့ကျွန်တော်တို့အနေနဲ့ကတော့အခုကာလဒီကျွန်တော်ပြန်ရှင်းသားသုံးတက်ရမယ့်အခြေအနေရောက်ပြီးအမှားတွေကိုမြန်မြန်ဆန်ဆန်ပြုပြင်ပြောင်းလဲနိုင်ရင်ဒီ2026ဟာကျွန်တော်တို့ဒီဒေါ်လာကြီးနိုင်လားမနိုင်ဘူးလားဆိုတာကိုအဖြေကောင်းရှင်းလင်းပေါ်နိုင်မယ့်အခြေအနေလို့သုံးသပ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျေးဇူးပါဗျကျွန်တော်ကိုရီးယားစီတွားကြည့်ပါတယ်ဗျကိုရီးယားဆန်းဆိုတော့ဒီဒေါ်လာရေးတစ်လျှောက်လုံးမှာလူတို့ကရောနောက်ပြီးတော့ဒေါ်လာရေးထဲမှာပါနေတဲ့သူသဖြင့်ရဲဘော်တွေကရောပေါ့နော်ဒီအခုချိန်ထိလက်ခံထားကြစေကတော့မြို့သားညီညွတ်ရေးအစိုးရဟာကျွန်တော်တို့အကုန်လုံးရဲ့ရှေ့ဆောင်ဥရဲ့တွားနေတဲ့ဒါဒေါ်လာရေးဥဆောင်နေရာမှာရှိနေတဲ့ဒါလို့ပဲကျွန်တော်တို့အကုန်လုံးလက်ခံထားကြစေပဲဆိုတော့ဒါပေမဲ့ဒီအားကိုပြုပြင်ပြောင်းလဲရေးလုပ်ဖို့ပြောခဲ့တဲ့အထက်မှာဒါကိုရီးယားဆန်းကဒါပြောစမှတ်ပြရတဲ့အထက်မှာပါတယ်ပေါ့နော်ဒီလိုပြောရမှာပေါ့ဆိုတော့ကျွန်တော်တို့ပြီးခဲ့တဲ့လပိုင်းတွေကတည်းကသိမကြသေးဘူးဒါကျွန်တော်တို့မြို့သားညိုရေးဆိုကပြင်ပြောင်းလဲလုပ်တယ်လို့ကြေညာတယ်ပြီးတော့လုပ်ခဲ့တယ်ပေါ့နော်ဆိုတော့အတိုင်းအတာတစ်ခုလုပ်ခဲ့တယ်ဆိုတော့ဒီမှာကျွန်တော်တို့စဉ်းစားကြတဲ့နောက်တစ်ချက်ကမေးကြတဲ့မေးခွန်းပေါ့နော်အဲ့ဒါကြတော့တိုင်းသားအဖွဲ့တွေကပါမလာဘူးဆိုတဲ့ကိစ္စပေါ့နော်တိုင်းသားအဖွဲ့တွေကခေါင်းဆောင်တွေပါမလာဘူးသူဆိုရင်တော့ player အသစ်တွေကျွန်တော်တို့ပါမလာဘူးကျွန်တော်တို့ခေါင်းဆောင်အသစ်တွေပါမလာဘူးဆိုပြီးတော့မေးကြမေးခွန်းတွေရှိတယ်နောက်တစ်ခုကကြတော့ဒီကိစ္စမှာတိုင်းသားအဖွဲ့ခေါင်းဆောင်တွေကတော်လှန်ရေးတစုံလုံးကိုခေါင်းမခံကျင်တာကြောင့်ဒီလိုမျိုးပါမလာဘူးဆိုတဲ့အမြင်မျိုးလည်းရှိတယ်တစ်ဖက်ကတချို့ကကြတော့ဒါဟာ NUG အနေနဲ့အခုနကျွန်တော်တို့ဝန်ကြီးပြောတာထဲမှာပါတယ်မဟာမိတ်ဒီဆက်ဆံရေးတိဆောက်ရေးမှာတချို့ကိစ္စတွေခီးရောက်ခဲ့လို့ဆိုရဲဒါပေမဲ့တချို့မြင်တာကြတော့ဒါတိုင်းသားတွေနဲ့ NUG နဲ့မဟာမိတ်ဆက်ဆံရေးမှာခီးမပေါက်ခဲ့ဒါကြောင့်လို့ဒီလိုမျိုးအခြေအနေတွေရောက်လာလို့လည်းဆိုတယ်ပေါ့နော်ဆိုတော့ဒီမှာနောက်တစ်ခုရှိသေးတာကကြတော့ဒါဘလိုပဲဖြစ်ဖြစ်အဖွဲ့တွေဘလိုပဲဖြစ်နေတာဥတီယာကတူနေတာပဲနီလန်းပဲမတူတာဆိုတော့ပြည်သူအနေနဲ့ကြတော့ဘယ်လိုစဉ်းစားလဲဆိုတော့ဟုတ်ကဲ့ဘယ်သူနောက်လိုက်ရမှာလဲတို့ခုနကကျွန်တော်တို့မချောစုစံလည်းပြောသွားတာပေါ့နော်ဆိုတော့လက်ရှိအခြေအနေပေါ့နော်ကိုရီးယားဆန်းဘယ်လိုမြင်တယ်လဲဥဆောင်မှုနဲ့ပတ်သက်ပြီးဟုတ်ကဲ့အဲ့တော့ပထမဆုံးကတော့ကျွန်တော်တို့ဒီအမျိုးသားညီညွတ်ရေးအစိုးရစုဖွဲ့မှုမှာကျွန်တော်တို့ပေါ့နော်တိုင်းသားလူမျိုးများပေါ့နော်ဗမာလူမျိုးမဟုတ်တဲ့တခြားသောလူမျိုးတွေမပါဝင်ဘူးလို့ပြောရင်တော့အဲ့လိုတော့လည်းမဟုတ်ဘူးလို့လည်းကျွန်တော်ယူဆတယ်ပေါ့ဥပမာကျွန်တော်တို့ဗျာဒါထင်ရှားဆုံးဥပမာပြောကျွန်တော်တို့ဒီ NUG ရဲ့ကျွန်တော်တို့ဒါနိုင်ငံတော်ယာယီသမ္မတကြီးဒူဝါလက်ရှိလာဒါလိုလူမျိုးအဖြစ်ကြည့်မယ်ဆိုရင်လည်းကချင်လူမျိုးဖြစ်တယ်လို့သူ့ရဲ့ကိုစားပြုမှုပေါ့နော်ဒီ NUG စုဖွဲ့မှုမှာပါဝင်လာခြင်းဟိုဒါ KIO တိုရီမိုကေပစ်ပေါ့နော်ကချင်ဒါဂျာကလာနော်ဒီဒီပြောတာ KIO ရဲ့နော်ဒီဟိုပါပဲနော်ဒီလိုဖွဲ့စည်းရနေပြီဒါကိုစားပြုစေလွတ်တဲ့ကိုယ်စားလှယ်အနေနဲ့ဒါနော်သမ္မတကြီးတို့ကျွန်တော်ဒါတင်ရတဝန်ကြီးတို့စသဖြင့်ပညာရေးအခုပညာရေးဝန်ကြီးဆရာမတို့ဆိုတာဖာလာတာအလားတူအပဲကရနီယာစေလွတ်တဲ့ကိုယ်စားလှယ်နော်တန်ပလောင်စေလွတ်တဲ့ကိုယ်စားလှယ်ပေါ့နော်ဒါဖက်ဒရယ်ရေးရာတူဝန်ကြီးစသဖြင့်ပေါ့နော်ဟိုအလားတူချင်းဒီချင်း CNF နော်ဒီစသဖြင့်ပေါ့နော်ဒီဖွဲ့စည်းတွေပေါ့နော်ဒီဂျာကာလာတိုင်ပင်ခံကောင်စီတွေသို့မဟုတ်မူလရှိခဲ့တဲ့တိုင်းရင်းသားဒေါ်လာရေးအဖွဲ့ EAO ဆေလွတ်တဲ့ကိုယ်စားလှယ်တွေဟိုပါဝင်ခဲ့တဲ့လောက်ပါဝင် NUG စုဖွဲ့မှုမှာပါဝင်ခဲ့တယ်လို့ဟိုပြောလို့ရတယ်တိုးတော့မှန်တယ်ကျွန်တော်ဒီစုဖွဲ့မှုမှာပါဝင်လာတဲ့ဒီတိုင်းရင်းသားလူမျိုးကိုစားပြုကိုယ်စားလှယ်တွေဒီကျွန်တော်လူတီများထင်ရှားတယ်ဥပမာပဲကျွန်တော် KIO ဆိုရင်ပြည်သူတွေကမစုကိုတည်တယ်လေအားလုံးတည်ပြီးသားဗိုလ်ချုပ်ကွာမကိုတည်မယ်နော်အစသဖြင့်ပေါ့နော်ဒါ Granny ဆိုရင်မစုကိုတည်မယ်လေ KNU ဆိုမစုကိုတည်မယ်လေ PSS တည်းနဲ့ဆိုမစုကိုတည်မယ်လေစသဖြင့်အဲ့လိုလူတီများထင်ရှားပြီးတော့အဲ့ဒီသက်ဆိုင်ရာအဖွဲ့အစည်းမှာဟိုပေါ့နော်ဒီပထမတန်းခေါင်းဆောင်လို့ပြောတဲ့သူပုဂ္ဂိုလ်တွေကတော့ NUG မှာပါဝင်မှုကတော့ဒါဟိုအားနည်းနေတယ်လို့ဟိုပြောရမှာပေါ့တော်တော်လုံးဝဒီကျွန်တော်တို့လူမျိုးတွေပေါ့နော်ဒီတိုင်းရင်းသားလူမျိုးတွေမပါဘူးလားဆိုပြောရင်တော့လည်းမဟုတ်ဘူးပေါ့ဗျာပါတော့ပါတယ်ဆိုတာမျိုးဟိုပြောသလိုရပါတယ်အဲ့တော့အခုကျွန်တော်တို့ဒါ NUG ရဲ့ဒါပြင်ဆင်ပြောင်းလဲမှုဒါ NUG ကသုံးတဲ့စကားကိုကျွန်တော်နားလည်တော့ပြောရင်ဒါပထမအဆင့်နော်ဒီအဆင့်1ပေါ့နော်ပြင်ဆင်ပြောင်းလဲမှုလုပ်တယ်ဒီအဆင့်ကတော့ကျွန်တော်နားလည်တာကတော့လက်ရှိရှိနေတဲ့ NUG အတွင်းမှာ
ပို့ပြီးတော့ကြစ်လက်အောင်ပို့ပြီးတော့ခိုင်မာအောင်ပို့ပြီးတော့အလုပ်ဖြစ်အောင်ပေါ့နော်ဒီရှင်းရင်းဆိုတဲ့ NUG ကိုပို့ပြီးကြစ်လက်ခိုင်မာအောင်ပြောင်းလဲတဲ့ပြင်ဆင်ပြောင်းလဲမှုအပိုင်းလို့ကျွန်တော်ကတော့အဲ့လိုဒါသူတို့ NUG ဘက်ကဆိုလိုတယ်လို့ကျွန်တော်နားလည်တယ်သို့တော့ဒီအဆင့်1နဲ့ပြီးသွားပို့မဟုတ်ဘဲနောက်ထပ်အဆင့်2အဆင့်3တွေဆက်ပြီးတော့လာဖို့ရှိမယ်လာရလိမ့်မယ်လို့ကျွန်တော်အဲ့လိုယူဆတယ်ပေါ့နော်အဲ့အဆင့်1မှာတော့အဓိကတော့ပုံမကျေပြန့်ပြီးတော့ခုနပြောတဲ့ကိုစားပြုမှုအားကောင်းတဲ့နော်ကျွန်တော်တို့ဒီတိုင်းသားလူမျိုးတွေအနေနဲ့ဆိုရင်ပို့ပြီးတော့အရေးပါတယ်ဆုံးမချက်ချနိုင်တဲ့တကယ်နော်ဒီဥဆောင်မှုပြုနိုင်တဲ့လူပုဂ္ဂိုလ်တွေပါဝင်တဲ့ကျေပြန့်တဲ့တော်လှန်ရေးဒီဥဆောင်တဲ့အဖွဲ့အစည်းတစ်ခုပေါ့ဗျာနော်တီဆောက်နိုင်ဖို့ဆိုတာမျိုးအဲ့ချိန်မှာတော့နာမည်တွေရစားတာ NUG ဆိုတဲ့နာမည်ဟုတ်ကျင်တယ်ဟုတ်မယ်နောက်ထပ်တစ်ခုပေါ့နော်ဒါလိုမျိုးတော့ကျွန်တော်ကဟိုနားလည်တယ်ပေါ့နော်ဒါကဒီတော်လန်ရေးရဲ့ဒီတက်ဦး NUG စုဖွဲ့မှုမှာနော်ဒါတစ်ပိုင်းနောက်တစ်ခုကတော့ဗျာကျွန်တော်ရဲ့ဒါဒီတော်လန်ရေးကာလ9နှစ်တာအတွေ့အကြုံကိုအခြေခံပြီးတော့ဒီမျှဝေတင်ပြရမယ်ဆိုရင်ကျွန်တော်တို့တိုင်းပြည်မှာဒါလူရည်ရများတဲ့ဒါကျွန်တော်တို့ဆိုရင်ကျွန်တော်လည်းဒါအညာသားဒီဗမာတိုင်းရင်းသားတယောက်ဗမာလူမျိုးတယောက်ဖြစ်ပါတယ်ပေါ့နော်ဒါကျွန်တော်တို့ဒီလူရည်ရအများစုဖြစ်တဲ့ဒီနိုင်ငံမှာလူရည်ရများတဲ့ဗမာလူမျိုးများနဲ့တခြားကျွန်တော်တို့ရဲ့ညီနောင်လူမျိုးတွေပေါ့နော်ဒါကချင်ကြရကရင်ချင်းစသဖြင့်ဒီလူမျိုးဒီကြားတွေကပေါ့ဗျာဒီလူများစုဗမာလူမျိုးနဲ့တခြားညီနောင်လူမျိုးတွေကြားထဲမှာရှိနေတဲ့ပေါ့နော်ကျွန်တော်တို့ဒါတမိုင်းကြောင်းအထူးသဖြင့်ဒါလွတ်လပ်ရေးရပြီးနောက်ပိုင်းပေါ့ဗျာရှိခဲ့တဲ့ဒါဒီနိုင်ငံရေးအရာပေါ့နော်ကျွန်တော်တို့ဒီအခုအခန့်တွေရှိတယ်ဒါတွေလည်းကျွန်တော်တို့အားလုံးသိကြပါတယ်ဥပမာဆိုကျွန်တော်အရင်အစင်းဆက်ဆိုကျွန်တော်တို့ဒါသုံးခဲ့ကြတယ်ပေါ့နော်ဒါကျွန်တော်တို့ဒီအာနာရှင်စနစ်တွေကိုဒါကိုစားပြုတယ်ဆိုပြီးတော့ဟောဖြစ်တဲ့ဒါဗမာလူမျိုးကြီးဝါဒစသဖြင့်ပေါ့နော်ဒီလိုဟာတွေရှိခဲ့တဲ့အခုအခန့်ပေါ့လိုရင်းပြောရရင်ကျွန်တော်တို့ဗမာလူမျိုးပေါ်မှာအခြားသောကျွန်တော်တို့ရဲ့ညီနောင်လူမျိုးတွေဘက်ကဒီမယုံကြည်မှုတန်တရားလေးတွေဒါတွေလည်းကျွန်တော်တို့ရှိသလောက်ရှိပါတယ်ခင်ဗျဒါတွေကိုလည်းကျွန်တော်တို့ကရှိတာကိုလည်းကျွန်တော်တို့ကမှားတယ်လို့ပြောလို့မရဘူးကျွန်တော်ဒီဟာတွေကိုကျွန်တော်တို့ကအလုပ်တင်နဲ့တက်တည်ပြမယ်ဒီຫນွေဥတော်လိုင်းရေးမှာလည်းဒါကျွန်တော်တို့ဒီအစိုးရကြားတွေကအကောင့်တစ်ခုကတော့အများကြီးကျွန်တော်တို့ဗမာလူမျိုးတွေနဲ့ကျွန်တော်တို့နော်ဒီတခြားလူညီကိုလူမျိုးတွေကြားထဲမှာအများကြီးတော့ကျွန်တော်တို့အရင်နဲ့ဆိုင်ပို့ပြီးတော့ရင်ပတ်ချင်းနှီးသွားကြတယ်နှီးဆက်သွားကြတယ်ခံစားချက်တွေတူးလာကြတယ်ပေါ့ဗျဒါလည်းအင်မတန်မှကောင်းတယ်ပေါ့ဗျသို့တော့ကျွန်တော်ဆက်ပြီးတော့ကျွန်တော်တို့အလုပ်တင်နဲ့ကျွန်တော်တို့နော်ဒီပြောချင်တာဒီနိုင်ငံမှာအာဏာရှင်စနစ်တွေကဗမာလူမျိုးကိုလည်းကိုစားမပြုဘူးဗုဒ္ဓဘာသာကိုလည်းကိုစားမပြုဘူးအညာဒေသကိုလည်းကိုစားမပြုဘူးအာဏာရှင်တွေကသူတို့အာဏာရှင်စနစ်သက်ဆိုးရှည်ဖို့ပဲကြိုးစားနေတာသူတို့အာဏာရှင်ကိုခုဆက်ကျင်တော့ကျွန်တော်တို့ဗမာရွာတွေအညာရွာတွေလည်းမီးရှို့တာပါပဲမရင်းကျင်တာပါပဲဘုံကျဲတာပါပဲဒါကိုပြောချင်တာပေါ့ဗျာနော်လိုရင်းပြောရင်ကျွန်တော်တို့အခုချိန်မှာတော့ဒီကနော်ကျွန်တော်တို့ဘုံရန်သူတူတယ်ဗျအာဏာရှင်စနစ်ချုပ်ငင်းရေးဘုံလုပ်ငန်းစဉ်တူတဲ့အာဏာရှင်စနစ်အမြန်ဆုံးချုပ်ငင်းမှုအတွက်ဟလာနီလန်မျိုးစုံနဲ့ခုခံတွန်းလှန်တိုက်ပွဲဝင်မယ်ဘုံပန်းနိုင်ငံလည်း Federal Democracy တည်ဆောက်မယ်ဟုတ်တယ်အသေးစိတ် Federal မှာတော့ဝိပါဒပြောအငင်းခုံစရာရှိကုန်ရှိတယ်တိုးတော့သိကြတဲ့ Federal စနစ်တည်ဆောက်မယ်ဆိုတာအားလုံးတူတယ် Democracy နိုင်ငံတည်ဆောက်မယ်ဆိုအားလုံးတူတာဖြစ်တဲ့အတွက်အတူတူဆက်လက်ချစ်တဲ့ကြဖို့ပဲဖြစ်တယ်လို့ကျွန်တော်ကတော့ဒီလိုလေးရှုမြင်ပါတယ်ခင်ဗျဟုတ်ကဲ့ပါကိုယ်ကျေးဇူးပါဗျဆိုတော့ကျွန်တော်တို့ဒါပထမတစ်ကြောမှာမေးခဲ့တဲ့မေးခွန်းတွေပဲကျွန်တော်ဒုတိယအကြောမှာကျွန်တော်ရွေးကောက်ပွဲဒါစစ်ကောင်စီရဲ့စစ်တပ်ရွေးကောက်ပွဲနဲ့ပတ်သက်ပြီးကျွန်တော်ဆက်သွားခြင်းပါတယ်ကျွန်တော်တို့ပြီးခဲ့တဲ့9နှစ်တာကာလနဲ့အခု2026နဲ့ကွဲပြားတဲ့အချက်လို့ပြောပါဆိုလို့ရှိရင်ဒါစစ်တပ်ကရွေးကောက်ပွဲပြီးသွားတဲ့အခြေအနေလို့ကျွန်တော်ဒီမှာပြောခြင်းပါတယ်ဆိုတော့ဒီထဲမှာတော့ကျွန်တော်တို့ဒါအငင်းပွားကြမရှိဘူးအမိခံထားတဲ့ဒါအတိုက်ခံတွေပါတီတွေကိုထည့်ပြီးတော့ကျင်းပခဲ့တယ်ရွေးကောက်ပွဲမှာကျွန်တော်တို့ဟိုအရင်ကစစ်ဆက်ကသုံးခဲ့တဲ့ဤအတိုင်းပဲဒါကြံ့ခိုင်ရေးပါတီကိုပြန်သုံးတယ်ကြံ့ခိုင်ရေးပါတီကပဲမဲအများစုအနိုင်ရသွားတယ်အခုစစ်တပ်ကအာဏာသိမ်းပြီးတော့ကျွန်တော်တို့ပြန်ကြည့်လိုက်လို့ရှိရင်အဲ့တုန်းကဒါမင်းအောင်လှိုင်ကအာဏာသိမ်းပြီးတော့ရပ်ပိုင်းအတွင်းမှာသူရုပ်မြင်သံကြားကနေမိန့်ခွန်းပြောတော့ရွေးကောက်ပွဲပြန်လုပ်မယ်ဆိုပြီးတော့အဲ့တုန်းကသူကြေညာခဲ့တာကျွန်တော်မှတ်မိပါတယ်ဆိုတော့အခုဒါဖြစ်တယ်လို့နီးနေပေါ့နော်ဒီမှာပြောရရင်တကယ်ဖြစ်တယ်လို့နီးနေမဖြစ်ဖြစ်အောင်လုပ်တယ်အခုပြီးသွားပြီဆိုတော့ဒါကပြောရရင်တော့အံ့ဩစရာမရှိဘူးပေါ့နော်ဒါလုပ်မယ်ဆိုတာကျွန်တော်တို့ကြိုသိထားခဲ့ပြီးသားပေါ့နော်ဒီမှာကျွန်တော်တို့ကလက်ခံသည်ဖြစ်စေလက်မခံသည်ဖြစ်စေစစ်တပ်ကြိုးကင်တဲ့နောက်ထပ်စစ်ယူနီဖောင်းချွတ်ထားတဲ့အစိုးရတစ်ခုပေါ်လာတော့မှာပေါ့နော်ဒါကကျွန်တော်တို့မြင်နေရတယ်ဆိုတော့ဒီမှာကျွန်တော်တစ်ခုတည်းပြောချင်တာကတော့ပြီးခဲ့တဲ့ရက်ကဒါ independent သတင်းစာမှာဆောင်းပါရှင်တယောက်ကရေးတဲ့ဒီခေါင်းစဉ်မှာပါလဲဆိုတော့တော်လိုင်းဒီအင်အားစုတွေအနေနဲ့ radical rethink လုပ်တင်နေပြီလို့သူကရေးတယ်ပေါ့နော်ဆိုတော့သူ့စကားလုံးကိုကြိုက်လို့ဒီမှာကျွန်တော်ထည့်ပြီးတော့ပြန်သုံးတာပါဆိုတော့သဘောကတော့အခြေခံတွေစပြီးတော့အကြီးအကျယ်ပြန်လဲသုံးသပ်တင်ပြီလို့ဆိုလိုချင်တယ်ဒီမှာကျွန်တော်နားလည်ပါတယ်ပြီးတော့နောက်ထပ်ဒါကျွန်တော်တို့ New York Times သတင်းစာပေါ့နော်အဲဒီသတင်းစာမှာဘာရေးတဲ့ဆိုတော့သူကတော့ governments in exile လို့ရေးတာပေါ့နော်ဒီမြို့သားညို့ရေးဆိုရအနေနဲ့ teeters and on relevance ဆိုပြီးတော့ irrelevant ဆိုပြီးတော့ရေးပါတယ်ဆိုတော့ဒီအောင်ကျွန်တော်တို့အလွယ်ပြောရရင်တော့တကယ်လက်တွေ့အခြေအနေတွေနဲ့ NUG ဟာတစ်ထက်ထဲကြောက်အောင်မနေ့စူးစမ်းပြီးတော့ဒါတရင်လမ်းလျှောက်နေရတယ်ဆိုပြီးတော့ဒီသူ့ဆောင်းပါခေါင်းစဉ်ကဆိုလိုချင်တယ်လို့ကျွန်တော်ဒီမှာနားလည်ပါတယ်ဆိုတော့ကျွန်တော်မတ်ချိုးဇန်ကနေကျွန်တော်ပြန်စကြင်ပါတယ်ဆိုတော့အရင်တုန်းကကျွန်တော်တို့
ဖားကန်တပိတ်စစ်ကြောင်းအခုချိန်ကြီးလည်းဖားကန်တပိတ်စစ်ကြောင်းမှာသွားနေတော့မယ်ဒါမြေပြင်မှာတကယ်ပါဝင်ပြီးတော့ဒါစစ်တပ်ကိုဆန့်ကျင်နေတော့မယ်ဒီမှာအဲ့လိုမျိုးပုံတွေကိုဟိုးရင်တော့ကျွန်တော်တို့မြင်ရရင်လူတွေကအားပေးကြပါတယ်။စကိုင်းမြေပြင်တနေရာမှာအခုအချိန်ထိကျွန်တော်တို့ဒါစက်ကောင်စီဆန့်ကျင်ပွဲတွေဆန္ဒထုတ်ပွဲတွေလုပ်နေတော့မယ်။ဒါပေမဲ့အရင်တုန်းကအဲ့လိုပုံတွေမြင်ရရင်လည်းလူတွေကအားရကြတယ်တနည်းအားဖြင့်ဘယ်နေရာရောက်နေဒီလိုမျိုးမြေပြင်မှာရှိနေသေးတာပဲဆိုတဲ့စိတ်နဲ့အားရကြပါတယ်။ဒါပေမဲ့ခုနောက်ပိုင်းတော့ဒီလိုကိစ္စတွေကပုံမှန်ဖြစ်စဉ်လို့မြင်လာရတယ်ပေါ့နော်။တတိယမှာကျွန်တော်တို့တက်လာလိုက်တဲ့ခဏလေးပြီးသွားတယ်ဆိုတာမျိုးပေါ့နော်။နောက်တစ်ခုကကျွန်တော်တို့ဒီမှာမြင်ရနောက်တစ်ခုကကျတော့နိုင်ငံရေးသမားတွေပြောနေတဲ့စကားလုံးတွေတော်လှန်ရေးသမားတွေပြောနေတဲ့စကားလုံးတွေတပိတ်တပ်ဖွဲ့ဝင်တွေကြွေးကြော်နေတဲ့ကြွေးကြော်တန်တွေကတကယ်ပြည်သူတွေခံစားနေရတဲ့ဒုက္ခတွေနဲ့အလံဝေးလာသလားတနည်းအားဖြင့်တော်လှန်ရေးဒီနိုင်ငံရေးကြွေးကြော်တန်ဆိုတဲ့စကားလုံးတွေကတတ်တနေရာမှာရှိနေပြီးတော့တကယ်လက်ရှိအရှိတရားအဖြစ်အပျက်တွေလူတွေခံစားနေရတဲ့ပုံစံတွေကတစ်ခုတနေရာမှာဖြစ်နေသလားဆိုတော့သဘောကတော့တော်လှန်ရေးနဲ့ဒီဘက်တကယ်လက်ရှိအရှိတရားတွေကတထက်ထဲကြသေးရလားပြောရရင်တော့တော်လှန်ရေးတဲမှာပြောနေတဲ့စကားတွေလုပ်နေတဲ့အလုပ်တွေဟာလက်တွေရောကြသေးရလားဆိုတာမျိုးကိုမချိုးစံဘယ်လိုမြင်လဲဗျဟုတ်ကဲ့ပါ9နှစ်တာကာလအတွင်းမှာတော့ကျမတို့လူလူလှုပ်ရှားမှုပေါ့နော်လူလူလှုပ်ရှားမှုလူလူတိုက်ပွဲနီးနာတွေကနီးနာတစ်ခုဖြစ်တဲ့ဒီ debate တွေပေါ့နော် debate တွေကအစောပိုင်းကာလမှာတောက်လျှောက်အကောင်းပေါင်းတန်ရှိခဲ့တယ်ပေါ့နော်အခုနောက်ပိုင်းဆိုလို့ရှိရင်debate တွေကအရင်ကလာအကောင်းပေါင်းတန်မရှိရတာမျိုးတွေ့ရတယ်ပေါ့နော်ဒီဟာကိုကြည့်တဲ့အခါမှာစမ်းစစ်ကြည့်တဲ့အခါမှာပေါ့နော်ဘာကြောင့်ဒိုး debate တွေရောဘာတွေဖြစ်နေလဲဆိုတာကိုစမ်းစစ်ကြည့်တဲ့အခါမှာဒီလူလူလှုပ်ရှားမှု debate တွေက activity base ဖြစ်လာတယ်ပေါ့နော်လှုပ်ရှားမှုအခြေခံတဲ့သဘောတရားတွေပိုးဆန်းလာတယ်တိုက်ပွဲနီးနာကိုအခြေခံတဲ့သဘောတရားနဲ့ကင်းကွာလာတာမျိုးပေါ့နော်ကျမတို့ဒီဥပမာပြောရလို့ရှိရင်ဒီလူခွင့်ရင်းနေမှုလူခွင့်ရင်းနဲ့ပတ်သက်တဲ့တောင်းဆိုတဲ့လှုပ်ရှားမှုတွေလုပ်မယ်အမျိုးသမီးနေမှုလို့မျိုးသမီးနဲ့ပတ်သက်တဲ့လှုပ်ရှားမှုတွေလုပ်မယ်ဆိုတဲ့ဒီလှုပ်ရှားမှုပေါ်အခြေခံတဲ့စဉ်းစားချက်တွေပဲဖြစ်လာအခုနောက်ပိုင်းမှာအဲ့လိုပုံစံဖြစ်လာတယ်လို့ကျမတို့လည်းသုံးသပ်မိရပေါ့တကယ်နဲ့ကျမတို့ဖြစ်ရမှာကအခုလက်ရှိຫນွေဥတော်လိုင်းဒီတော်လိုင်းတစ်စုံလုံးစာကိုမောင်းနေတဲ့ထောက်တိုင်နေတဲ့ကထောက်တိုင်တစ်ခုဖြစ်တဲ့လူလူတိုက်ပွဲနီးနာဒီလူလူတိုက်ပွဲနီးနာကိုပေါက်မြောက်အောင်သူ့ရဲ့ရီမန်းချက်ပန်းနိုင်ကိုပေါက်မြောက်ဖို့အတွက်ခုနကလုပ်ငန်းစဉ်တွေချမှတ်တာမျိုးပဲဖြစ်ရမှာပေါ့နော်အခုဟာကပင်မပန်းနိုင်ကိုမေ့လျော့ပြီးတော့အောက်ခြေအမြင့်အမွှာလေးတွေကိုပဲလုပ်ငန်းတွေလိုက်လုပ်တဲ့ပုံစံမျိုးတွေဖြစ်လာတယ်ပေါ့ဒီရဲ့နောက်ဆက်တွဲကဘာဖြစ်လာလဲဆိုတော့မေကွန်မေးလိုက်တယ်လို့ပဲပေါ့နော်လူတို့ရဲ့အတန်နဲ့ကင်းကွာနေသလားဆိုတဲ့ကိစ္စတွေရှိလာတယ်ပြီးရင်လူတို့ပါဝင်မှုပေါ့နော်ရောကြလာတာမျိုးတွေရှိလာတယ်ပေါ့အဲ့တော့ဒီနေ့ဒီချိန်ကြီးတော့ကျေးလက်ဒေသမှာတော့လူတို့ကပါဝင်နေစေဖြစ်တယ်ဆိုပေမဲ့လို့အဲ့ဒါက normalize ဖြစ်လာတယ်အဲ့တော့ပါဝင်နေတဲ့သူတွေကိုယ်တိုင်ကလည်းဒါကိုအလုပ်တစ်ခုလိုမျိုးတာဝန်တစ်ခုလိုသတ်မှတ်ပြီးတော့လုပ်တယ်ဒါဒီပေါ်မှာကြည်ကျန်တဲ့အားပေးတဲ့ကျန်တဲ့ပြည်သူတွေကလည်းသူတို့ဒါတပိတ်ထွက်တယ်ဒါပဲဆိုတဲ့ဟာမျိုးပဲရှိနေသေးတယ်ဒီလိုပုံစံမျိုးတွေပဲနေ့တူကလုပ်ငန်းစဉ်ကိုလဲပတ်ပြီးကြာလာတဲ့အခါမှာသူ့ရဲ့ထက်ဆင့်စင်ငဲတက်လန်းမှုကမရှိတော့ဘဲအဲ့မှာပဲရက်တက်နေတာကြီးဖြစ်နေရပေါ့တကယ်နဲ့ကျမတို့ဖြစ်ရမှာဒီကျမတို့လိုချင်တဲ့ပန်းနိုင်ကိုတိုက်ပွဲရဲ့ဟိုဘောနော်ရီမန်းချက်ကိုကျတို့ကချမှတ်ရမယ်အဲ့တိုက်ပွဲရဲ့ရီမန်းချက်ကလေgoals ကလည်းဘေးကလာမလဲဆိုလူလူစီကနေလာမယ်အဲ့အတွက်ကိုကျတို့ဒီလူလူလှုပ်ရှားမှုမှာပါဝင်နေတဲ့သူတွေကဒေတာအသီးမှာလူလူကဘာတွေဖြစ်နေလဲဆိုသူတို့ရဲ့အတန်ကိုနားထောင်ဖို့လိုအပ်တယ်လို့မြင်တယ်အခုနောက်ပိုင်းမှာကကျတို့ကဒီကောဒီဘာတွေပေါ့နော်ချမှတ်တယ်ဆိုလို့ရှိရင်မိခုမေးလာကြပြီပေါ့ဟောတပိတ်ဒါကလူလူကချမှတ်လိုက်တဲ့တောင်းဆိုမှုတွေလားဒီနိုင်ငံရေးသမားတွေတပိတ်သမားတွေကပဲတောင်းဆိုတဲ့ဟာကိုလူလူကနောက်ကလိုက်လုပ်ပေးနေရလားဆိုရယ်မိခုနဲ့မေးလာရှေ့အဲ့ဒါမျိုးမဖြစ်အောင်ကျမတို့ကလူလူကဘာလို့ဖြစ်နေလဲဘာလို့လိုချင်လဲဆိုတာကိုကျမတို့ကနားဆွင့်ရမယ်အဲ့ဒီအပေါ်မှာစမ်းစစ်ပြီးတော့မှကျမတို့ကဘာလုပ်ရမလဲဆိုတဲ့ဟိုဘောနော်ခုနကတိုက်ပွဲလူလူတိုက်ပွဲရဲ့goals ကိုသတ်မှတ်ပြီးတော့မှအဲ့ဒီဟာကိုရအောင်ကျတို့ကလူလူကြားထဲကိုပြန်တည်သွားရမယ်အဲ့တော့လူလူစီကနေလာတဲ့လိုလားချက်တွေနဲ့ကျမတို့ကပန်းနိုင်ကိုသတ်မှတ်ရမယ်ပြီးအဲ့ဒီပန်းနိုင်ကိုဖော်ဆောင်တဲ့လုပ်ငန်းစဉ်တွေမှာလည်းကျမတို့ရေပဲလုပ်နေလို့မရဘူးလူလူကိုယ်တိုင်လူလူပါဝင်နေဆိုရင်ညာမှာလူလူဒီနောက်လိုက်မဟုတ်ဘဲနဲ့သူတို့ကိုယ်တိုင်ပါဝင်လို့ရမယ်အခင်းအကျင်းပေါ့နော်လူလူအခြေပြုတယ်လူလူကိုယ်တိုင်ပါဝင်ဥဆောင်ရွယ်ပြုလို့ရမယ်ဟာကိုကျမတို့ကဖော်ဆောင်မှုလိုအပ်တယ်ဒီလိုမျိုးလူလူပါဝင်လို့ရမယ်အခင်းအကျင်းကိုဖော်ဆောင်နေဆိုတဲ့နေရာမှာနီးပြူဟာတွေဒီကောင်းနေုံနဲ့မရဘူးကျတော့ဒီ policy ဘိုင်းဆိုင်ရာမူဝါဒပိုင်းဆိုင်ရာစနစ်ဆိုင်ရာအယူဆပိုင်းဆိုင်ရာတွေလည်းအများကြီးကျမတို့ကတွဲထည့်ပြီးဖို့လိုအပ်တယ်။မင်းအောင်လှိုင်ကိုမုန်းလို့စစ်တပ်ကိုမုန်းလို့တိုက်ထုတ်ရမယ်မင်းအောင်လှိုင်စစ်တပ်ကိုတိုက်ထုတ်ရမယ်ဆိုတဲ့အယူဆကျမတို့ကထည့်ပေးလို့မရဘူး။အဲ့တော့ဒို့ဖြိုဖျက်ချင်တာဆီယနာရှင်စနစ်ဒို့လိုချင်တာကဒီစနစ်အဲ့တော့ဒီစနစ်ကိုခင်ဗျားတို့ကတိုက်ပွဲမှုဖို့လိုအပ်တယ်ဆိုတဲ့ဟာမျိုးအဓိကကဒီလူလူလှုပ်ရှားမှုမှာဥဆောင်နေတဲ့သူတွေမရှိလဲဒီမင်းအောင်လှိုင်စစ်တပ်မရှိလဲအာဏာရှင်စနစ်မှန်သမျှကိုတိုက်ထုတ်နေတဲ့တိုက်ထုတ်တက်ဖို့ဒီ
တိုက်ထုတ်နေတဲ့လက်ရှိကျမတို့တို့မရှိလဲသူတို့ကိုယ်တိုင်လှုပ်ဆောင်နိုင်မဲ့အခင်းချင်းဒီလိုမျိုးအယူဆပိုင်းဆိုင်ရာလူတို့ရဲ့ယုံကြည်ချက်တွေသူတို့ရဲ့စိတ်ထဲမှာသူတို့ရင်ထဲကနေလာတဲ့ဟာဖြစ်ဖို့အတွက်ကိုကျမတို့ကဖော်ဆောင်ပေးဖို့လိုအပ်တယ်လို့မြင်တယ်ဒါမှသာလျှင်ကျမတို့ရဲ့လူတို့လှုပ်ရှားမှုတွေကလက်တွေ့ကြလာမှာအဲ့တော့လူတို့လှုပ်ရှားတော့လူတို့တိုက်ပွဲနီးနာနဲ့စီးရင်းနဲ့ကိုပေါင်းဆက်ကြမလားပေါင်းဆက်တယ်ဆိုတဲ့နေရာမှာလဲတပိတ်မှာရဲဘော်တွေကလာပြီးပေါင်းတာကဒါစီးရင်းနိုင်ငံကြီးပေါင်းဆက်တာမဟုတ်ဘူးအဲ့တော့စီးရင်းနိုင်ငံကြီးဘာကြောင့်ပေါင်းဆက်ဖို့လိုအပ်တာလဲအဲ့လိုပေါင်းဆက်ဖို့အတွက်တို့လူတို့တိုက်ပွဲရဲ့နီးနာမှာတို့ကဘလို့လုပ်ငန်းစဉ်တွေကိုလုပ်ကြမလဲဆိုတာမျိုးကိုချမှတ်စေချင်တယ်အဲ့တော့ချုပ်ပြောလို့ရှိရင်ကျမတို့ဒီအဓိကတိုက်ပွဲဖော်ဆောင်မှုအတွက်ကိုမှဒီတိုက်ပွဲဖော်ဆောင်မှုအတွက်လိုအပ်တဲ့လုပ်ငန်းစဉ်တွေကိုချမှတ်ရမယ်အဲ့တိုက်ပွဲဖော်ဆောင်မှုကတခြားသောတိုက်ပွဲနီးတာတွေနဲ့လည်းဟန်ချက်ညီဖို့အတွက်ကိုလူတို့တိုက်ပွဲတွေကမဟာဗျူဟာကြစနစ်တကျနဲ့လူတိုက်ပွဲနီးနာကလေဒီဒေါ်လာကြီးအရွေ့တက်မှာဆိုလို့ရှိရင်ဟိုတိုးတက်မှုမရှိပဲဒီတိုင်းနဲ့ရက်တက်နေလိမ့်မယ်လို့ကျမတို့မြင်ပါတယ်လို့ဟုတ်ကဲ့ပါဗျကျွန်တော်ဝန်ကြီးဒေါ်စင်မောင်စီကိုတွားကြပါတယ်ဆိုတော့ခုနကပြောသွားတဲ့အထက်မှာတော့ဒါ financial institution တွေရှိလာတဲ့ကိစ္စတွေကျွန်တော်တို့ထည့်ပြောသွားတာတွေ့ရပေါ့နော်တပ်ပိုင်းဆိုင်ရာမှာပို့ပြီးတော့အားကောင်းလာတဲ့ကိစ္စတွေကျွန်တော်တို့ထည့်ပြောသွားတာလည်းတွေ့ရတယ်ဆိုတော့ဒီမှာကျွန်တော်တို့ NUG ရဲ့ဖွဲ့စည်းပုံကိုအစောပိုင်းကိုကျွန်တော်တို့ပြန်ကြည့်လိုက်လို့ရှိရင်ကြားမှာပေါ့နော်ဒေါ်လာရေးအစိုးရတရအနေနဲ့ဒါစီးပွားကူးသန်းလိုဝန်ကြီးဌာနမျိုးတွေအသက်ဖွဲ့ခဲ့တာမျိုးကိုတို့ကတော့ဝေဖန်ကြပါတယ်ပြီးတော့ဒါကျွန်တော်တို့လျှက်စစ်ဝန်ကြီးဌာနလိုမျိုးလို့သမားဝန်ကြီးဌာနလိုမျိုးစသဖြင့်ဒီလိုဟာတွေလိုအပ်ရဲ့လားဆိုမျိုးဝေဖန်ခဲ့ကြတာမျိုးရှိပါတယ်နောက်တစ်ခုကကျတော့ဒါအခုကြိုးပမ်းချက်တွေထဲမှာဒါဝန်ကြီးတွေပြောသွားတာရှိတယ်နိုင်ငံတကာအတိမတ်ပြုမှုရဖို့ရဲ့တစ်ဖက်မှာစက်ကောင်စီကိုဒါအတိမတ်မပြုဖို့ရဲ့ဆိုတဲ့ကိစ္စကိုထည့်ပြောသွားတယ်ကျွန်တော်တို့တွေ့ရတယ်ပေါ့နော်ဒီမှာကျွန်တော်တို့ပြန်ကြည့်လိုက်လို့ရှိရင်စက်ကောင်စီကိုတော့ဟုတ်တယ်အတိမတ်ပြုမှုမရှိပါဘူးဆိုတော့အရင်တုန်းကထပ်တောင်ပိုလျော့သွားတာရှိတယ်ဟို short ခံလိုက်ရတာတွေအများကြီးရှိတယ်ဒါပေမဲ့တစ်ဖက်မှာကျွန်တော်တို့ပြန်ဒီမှာတစ်ခုတည်းကျွန်တော်တို့ထည့်ပြောတာရှိတာဒါဥရောပသမဂ္ဂဆိုစစ်တပ်ရွေးကောက်ပွဲရလောက်ကိုလက်မခံဘူးဒါသူတို့ထုတ်ပြန်ချက်တွေလည်းထုတ်တယ်အာဆီယံကနေပြီးတော့လည်းဝန်ကြီးပြောသွားသလိုဒါသူတို့လက်မခံတဲ့အကြောင်းတွေထုတ်တယ်ဒါပေမဲ့ကျွန်တော်တို့တစ်ဖက်ကိုပြန်ကြည့်လိုက်ရင်ကြတော့မြို့တိုင်းညိုရေးအစိုးရကိုအစိုးရတရက်အနေနဲ့အတိမတ်ပြုမှုကိုကြတော့လေလောလောမမြင်ရပြန်ဘူးပေါ့နော်စက်ကောင်စီကိုအတိမတ်ပြုဟုတ်တယ်ဒါပေမဲ့မြို့တိုင်းညိုရေးအစိုးရကိုရောဆိုတော့လေလောကျွန်တော်တို့မမြင်ရဘူးဒီမှာဆိုဒီမှာကျွန်တော်တို့စဉ်းစားချက်တစ်ခုရှိတာကတော့နိုင်ငံတကာအတိမတ်ပြုမှုအတွက်စ조사ရမယ့်ကိစ္စတွေဟာတော်လောက်ပြီပေါ့နော်ဆိုတော့တော်တော့ပြီနောက်တစ်ခုကအခုထက်ပို့ပြီးတော့ဒီထက်ထပ်လှုပ်เสียအကွက်မရှိတော့ဘူးဒီဟာဒါ NUG စိုးကနေနေဆိုနိုင်ငံတကာအသိမှတ်ပြုမှာလုံနိုင်တာလက်ကုန်ပဲလို့မြင်ကြတဲ့အမြင်မျိုးလည်းရှိပါတယ်နောက်တစ်ခုကျတော့ကျွန်တော်တို့အရန်များဟိုအလန်းကျနေသလားအလဲလက်နေသလားတရုတ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ NUG ရဲ့ပြောဆိုချက်တွေထုတ်ပြန်ချက်တွေဟာဥပမာကျွန်တော်တို့မတည်ငြိမ်တာမျိုးတွေကျွန်တော်တို့တွေ့ခဲ့ရတယ်ပေါ့နော်ဥပမာ one China policy လိုမျိုးကိစ္စမျိုးတွေကျွန်တော်တို့မြင်ခဲ့ရတာမျိုးရှိတယ်ဆိုတော့ခုနကျွန်တော်တို့ New York Times သတင်းစာတွေကစကားလုံးကိုကျွန်တော်တို့ပြန်သုံးရရင်တော့ဒါ Titus on irrelevance ပေါ့နော်တိတ်ပြီးတော့တကြီးတကြိမ်လက်တွေ့အခြေအနေတကယ်အရှိတရားနဲ့တက်တဲ့ကြောင် NUG ကတကြီးတကြိမ်လမ်းရှောင်နေရသလားပေါ့ဆိုတော့ဒီကြားထဲမှာကျွန်တော်တို့ဝန်ကြီးအနေနဲ့ပြောမယ်ဆိုလို့ရှိရင်ဘာမှားခဲ့တယ်လဲပေါ့လေဘာတွေမှားခဲ့တယ်လို့ကျွန်တော်တို့ပြောလို့ရမလဲဒီတစ်ချက်ရဲ့အဲ့ဒီအမှားတွေထဲမှာကျွန်တော်တို့ဘယ်အချက်တွေကိုပြင်ရင်တော့လက်တွေ့နဲ့ပို့ပြီးတော့ပြည်သူရဲ့တောင်းတချက်တွေလက်ရှိအမှန်တရားနဲ့အရှိတရားနဲ့ပို့ပြီးတော့နှီးဆက်လာမယ်လို့ထင်တယ်လေဗျဆိုတော့လေကျမတို့ခုနပြောသလိုစခဲ့တာဘာမှားခဲ့တယ်လဲပေါ့နော်ဘာမှားခဲ့တယ်လဲလို့ပြောရင်တော့ဗျာမှားခဲ့တာတွေလည်းရှိတယ်မှန်ခဲ့တာတွေလည်းရှိတယ်ဒါဆိုရင်ဘာကြောင့်မှားခဲ့တယ်လဲပေါ့နော်ဘယ်နေရာမှာမှားခဲ့တယ်လဲပေါ့အဲ့ဒီအမှားဟာပြင်လို့ရတဲ့အမှားလားဒါမှမဟုတ်ပေးထားချက်တွေဒီပေးထားချက်ကပြောင်းလို့မရတဲ့ပေးထားချက်တွေပေါ့မှာကျွန်တော်တို့လုပ်ခဲ့ရတာလားဆိုတာတွေတော့ပြန်သုံးသပ်ဖို့လိုတာပေါ့နော်သုံးသပ်ခဲ့ပါတယ်အဲ့တော့ကျွန်တော်တို့တွေစတာထွက်ခဲ့တဲ့အနေထား day 1ကတည်းကဖြစ်လာခဲ့တဲ့အနေထားလူလူတောင်းဆိုမှုဒါတွေကိုပြန်ပြီးတော့တရက်ချင်းအချိုးအကွေ့တစ်ခုချင်းစီကိုပြန်သုံးသပ်ကြည့်ရင်မြင်ရမယ်လို့ကျမတို့မြင်တယ်ပေါ့နော်ဒါကခုနပြောသလိုမှန်တယ် NUG ရဲ့ပေါ်လာပုံကိုအစဘယ်သူမှအုပ်ချုပ်ခွင့်မရစေရဆိုတာကိုစစ်ကောင်စီကိုအတိမတ်မပြုဒါကိုမရတ်တို့လည်းသိလိမ့်မယ်ဒါလူလူတော်လိုင်းမှာဖြတ်ခဲ့တဲ့သူတွေပဲအဲ့ဒီ day 1တုန်းကဆို CRPH ကိုငါတို့အစိုးရဆိုပြီးတော့လူလူလှုပ်ရှားမှုမှာ poster တွေထောင်ပြီးတော့ဘာလို့လူလူကအဲ့အချိန်ဖြစ်ခဲ့တဲ့ဟာเนาะကျွန်မနောက်ကြောင်းပြန်လှည့်ဖို့ပြောနေတာမဟုတ်ပြန်ကြည့်ဖို့လိုတယ် review လုပ်မယ်ဆိုလို့ရှိရင်အဲ့ဒီအချိန်ဖြစ်ခဲ့တာက2020ရွေးကောက်ပွဲရလက်အကောင့်ထဲပေါ်ပြီးတော့အစိုးရအသစ်ဖွဲ့ဖို့နေပြီးတော့ရောက်နေတဲ့အချိန်မှာ
ဟဲ့လား2008အောက်မှာပြည့်စုံတာမပြည့်စုံတာကျွန်တော်တို့ပြောင်းစရာရှိတာတွေအများကြီးရှိတယ်ကျွန်တော်တို့လည်း2008ကိုဆန့်ကျင်ခဲ့တာပဲเนาะဒါကတစ်ပိုင်းဒါတကယ်တော့မကြောထွေးစေခြင်းဘူးဆိုတော့ကျွန်တော်ပြောချင်တာရှင်းအောင်လို့ဟိုဒီအတွက်သွားခဲ့ကြတဲ့အချိန်မှာလူလူလိုချင်နေတာက2020ရွေးကောက်ပွဲရလက်ကိုအကောင့်ထဲပေါ်ပြီးအဲ့ဒီကနေထွက်လာတဲ့အစိုးရအသစ်တရက်ကိုလှုပ်ဖို့လို့အဲ့ချိန်မှာမျှော်လင့်နေတာအဲ့ချိန်မှာအာဏာကောက်သိမ်းလိုက်တဲ့အခါမှာအဲ့ချိန်တုန်းက NLD ကိုထောက်ခံခဲ့တဲ့သူရောမဲပေးခဲ့တဲ့သူရောမပေးခဲ့တဲ့သူရောဒီဖြစ်ရက်ဟာငါတို့တိုင်းပြည်မှာဒါလက်ခံလို့မရတော့ဘူးဆိုပြီးတော့ NLD ကိုစန့်ကျင်တဲ့သူတွေရောထောက်ခံတဲ့သူတွေရောကြိုက်မကြိုက်ကြိုက်ခဲ့တဲ့သူတွေရောမကြိုက်ခဲ့တဲ့သူတွေဒီဖြစ်ရက်ကြီးကိုတော့ငါတို့တိုင်းပြည်မှာလက်မခံဘူးဆိုပြီးတော့လုပ်တယ်တစ်ဖက်မှာမဲပေးလိုက်တဲ့ပြည်သူတွေနော်ပြည်သူတွေကဒါနင်တို့ရွေးကောက်ခံလွှတ်တော်ကိုယ်စားလှယ်တွေငါတို့အစိုးရဖွဲ့ဖို့လွှတ်တော်တက်ဖို့လွှတ်လိုက်တာမဲပေးလိုက်တာဒီလိုဖြစ်ုံနဲ့ပြန်လာလို့မရဘူးဆိုတာမျိုးနဲ့ခုနကကျွန်တော်တို့ CR page ဖွဲ့တယ်နော်ပြန်ကြည့်မယ်ဆိုလို့ရှိရင် CR page ဖွဲ့လိုက်တယ်အဲ့ဒီမှာတကယ်တော့ CR page ဒီအစိုးရမဟုတ်ဘူးတကယ်တော့ legislative body ဥပဒေပြုရေး body တခုကနေကိုစားပြုပြီးခုနရွေးကောက်ပွဲကိုကိုစားပြုဖို့စ조사တာဒါပေမဲ့လူတို့ကဘယ်လောက်ထိအစိုးရအသစ်တရက်ကိုလိုချင်နေလဲဆိုရင် CRPH ကိုငါတို့အစိုးရဆိုပြီးတော့ပိုစတာထောင်ပြီးတော့ဆန္ဒပြတဲ့အထိအနေအထားတွေဖြစ်တယ်တစ်ဖက်မှာအဲ့အချိန်မှာတွန်းလာတာတွေအများကြီးရှိပါတယ်အစိုးရဖွဲ့သူတို့မှဖွဲ့နိုင်ရင်ကိုဖွဲ့ဖို့လိုတယ်ဆိုတာမျိုးနဲ့လုပ်ခဲ့ကြတယ်အဲ့တော့ဖွဲ့ရင်ကျမတို့ဘယ်လိုဖွဲ့မလဲ inclusivity အရေးကြီးတယ်အဲ့တော့ကျမတို့ခုနပြောသလိုတိုင်းသားများနဲ့စကားပြောကြရတယ်အဲ့ချိန်တုန်းက NCA process ကလည်းရှိနေသေးတယ်ဟဲ့လား MCA ကလည်းဟိုအသက်ရှိတယ်လို့မရှိတယ်လို့အဲ့ချိန်မှာအကုန်လုံးကမရေမရာနဲ့ဘယ် direction ကိုသွားနိုင်မှန်းဘယ်လိုရက်တီရမှန်းမသိပဲဖြစ်နေတဲ့အနေအထားမျိုးမှာကျမတို့ကခုနပြောတဲ့အစိုးရဖွဲ့မယ်ရွေးကောက်ခံကြီးပဲဖွဲ့မှာလားဒါတော်လှန်ရေးအတည့်ရအတွင်ဖြစ်သွားပြီရွေးကောက်ခံကြီးပဲတော့မဖြစ်ဘူးဒါဒီတော်လှန်ရေးဒီຫນွေဦးတော်လှန်ရေးကိုကိုစားပြုနေတဲ့သူတွေလည်းပါရမယ်ဟဲ့လား Federal အရေးကိုတန်းတူညီမျှအရေးကိုကိုယ်ပိုင်ပြဋ္ဌာန်းခွင့်တွေကိုတောက်လျှောက်လွတ်လပ်ရေးရပြီးကြတဲ့ကတိုက်ပွဲဝင်ကြတဲ့တိုင်းသားတွေလည်းပါရမယ်ဆိုတာ ਨੇ ဒီ inclusivity နဲ့လာခဲ့တယ်နောက်ကြွေးကြော်တန်းကိုကြည့် collective leadership ဒီကြွေးကြော်တန်းတွေနဲ့သွားခဲ့တဲ့ခါမှာအဲ့ဒါပေးထားချက်ပဲကျမတို့အဲ့ဒါတွေကိုကြော်လို့မရအဲ့ဒါတွေကိုမှမလုပ်ရင်ကျမတို့ယုံကြည်မှုလည်းတိစောက်လို့မရဘူးဒီ on board အကုန်လုံးပါလာဖို့စူးစီးလို့လည်းမရတဲ့ခါမှာခုနပြောသလိုပေါ့နော်အများကြီးပဲဖြစ်လာတယ်ဒါပေမဲ့အဲ့ဒီလိုဖြစ်စေအောင်ကျမတို့မှာဘုံသဘောတူညီချက်တော့ရှိရမယ်ချာတာလိုမျိုး2008ကိုလည်းမသုံးတော့ဘူးဆိုဒီလူတွေဒီအစုအဖွဲ့တွေကြားတဲ့ကဘယ်သဘောတူညီချက်နဲ့သွားမလဲချာတာတစ်ခုလိုတယ်ပဒိညာဉ်တစ်ခုလိုတယ်ဆိုတာ ਨੇ အခုချာတာထွက်လာဆိုတော့ပြောချင်တာကကျမတို့ဖြတ်တန်းခဲ့မှုမှာအလွတ်လက်လွတ်ကြီးငါတို့နိုင်တယ်ငါတို့ကရွေးကောက်ပွဲမှာနိုင်ထားတာငါတို့ကဖွဲ့မယ်ဆိုတဲ့ပုံစံမျိုးနဲ့ဘာနိုင်ငံရေးစကားဝိုင်းမှမရှိဘဲနဲ့ဘာနိုင်ငံရေးဆွေးနွေးချက်မှမရှိဘဲနဲ့ဖွဲ့ခဲ့တာမျိုးတော့မဟုတ်ဘူးဗျသိလားဒီလိုသဘောတူညီချက်တွေရအောင်ကိုအဲ့တော့က intensively ကျွန်တော်နေ့စဉ်နဲ့မျှဆွေးနွေးခဲ့ပြီးတော့မှဒီဟာဖွဲ့တဲ့အခါမှာလည်းပဲတူဦးတစ်ယောက်တစ်ပါတီအာဏာရဖို့လို့မဟုတ်ဘူးအာဏာရှင်စနစ်လို့ပြောတဲ့အခါမှာခုနမချောစုလည်းပြောသွားတယ်နော်ဒီအာဏာရှင်စစ်အာဏာရှင်စနစ်ပြီးတော့နောက်ထပ်အာဏာရှင်စနစ်ပေါ်လာဖို့လို့လည်းမဟုတ်ဘူးဆိုတော့ဒါကြောင့်မို့လို့ငါတို့ကစုပေါင်းကောင်းဆောင်မှုနဲ့သွားမယ် collective leadership လို့ဆိုတဲ့နေရာမှာအဲ့ဒါကတကယ်တော့ technically ပြောမယ်ဆိုပြောစရာတွေအများကြီးတယ်ထားလိုက်တော့ဒါပေမဲ့ကျမတို့နိုင်ငံရေးကျမတို့သမိုင်းဖြတ်သန်းမှုတိုင်းပြည်ရဲ့အခြေအနေကြီးဒီတိုင်းပဲသွားမှာဖြစ်သွားတယ်နော်ဖြစ်တော့မှ inclusive ဖြစ်ဖို့လို့ကျမတို့အကုန်လုံးကို offer လုပ်ကြတယ်လုံးရင်းနဲ့ဒါဆိုအဲ့ချိန်တုန်းကသွားခဲ့တော့တော်လှန်ရေးဆိုတာတဲ့ဟိုဘက်ကမဖွဲ့ခင်ငါတို့အစိုးရဖွဲ့ရမယ်ဆိုတဲ့စိတ်နဲ့သွားခဲ့ကြတာဖြစ်တဲ့အတွက်အဲ့ချိန်ကတော်လှန်ရေး4နှစ်ကြာမယ်လို့5နှစ်ကြာမယ်လို့သွားပြောလဲဘယ်သူမှလက်ခံမှာလဲမဟုတ်တလို့အစိတ်အောင်ခံရမယ့်အနေအထားမျိုးရှိတယ်ပေါ့နော်ဆိုတဲ့အခါကျတော့အဲ့ဒါပေးထားချက်ပဲအဲ့တော့ကျွန်တော်တို့ပြန် review လုပ်သလားဆိုဟုတ်တယ်လုပ်ကြတယ်လုပ်တော့မြင်တဲ့အတိုင်းပဲပေါ့နော်ဆိုတော့တကယ်ကကြတော့ဗျာဥမာစီးပွားကူးသန်းတို့ဘာလို့ဆိုထားပါတော့ကျမတို့နေဆက်ဂိတ်တွေအခုသိမ်းနိုင်ပြီဆိုစီးပွားကူးသန်းကလိုပြီလေတကယ်ဟိုပြောချင်တာအဲ့ဒီအစပိုင်းတော့ကျွန်တော်တို့ကဒီလိုကြီးလက်နဲ့ကြီးကန်ပြီးတော့ဟာလာဒီဟာတွေထိမ့်မယ်လို့လည်းဘယ်သူမှကက်ကိုလေးလုံနိုင်ခဲ့ကြတာတော့မဟုတ်ဘူးပေါ့နော်အဲ့တော့ review တွေကလိုပါတယ်အဲ့တော့ပြန်ကောက်ရလို့ရှိရင်ခုနရှေ့မှာတယောက်ဆွေးနွေးသွားတယ်ဘယ်သူလဲတော့မသိပေါ့နော်ကျွန်မထားပါတော့ဒီ activities တွေပေါ်မှာပဲအခြေခံတဲ့ကြွေးကြော်မှုတွေလုပ်ခဲ့ကြတာရှင်ကျွန်တော်တို့အစိုးရဖွဲ့စဖွဲ့တော့ဆိုလို့ရှိရင်6လ plan လို့ plan တွေကိုအရင်လုပ်ခဲ့ကြတာဘယ် strategy လဲဆိုတဲ့ဥစ္စာအဲ့ချိန်မှာမစင်စားနိုင် activity ကိုဒိန်းဆိုခုန်ကူးခဲ့ကြပြီးတော့အစိုးရတွေဖွဲ့ပြီးကိုဝန်ကြီးဌာနဆိုလို့ရှိရင်ဟိုနေငါရအောင်ကျော်ရဲ့ချစ်ဖေရနဲ့စခဲ့ရတဲ့သဘောမျိုးပဲဘယ်သူ့ကိုကြည်လိုက်ဒီလူနဲ့ပြီးတော့မှခုန CDM နေနဲ့ဘာတွေနဲ့အတွေ့အကြုံရှိတဲ့သူတွေနဲ့ပြန်စပြီးတော့သွားခဲ့ကြတဲ့အနေထားအဲ့ဒီကနေမှကြာလာတော့အခုကျွန်တော်တို့လည်းပြန်သုံးသပ်ရတယ်ဟာဒီကွာအရာပြန်သုံးသပ်ဖို့လိုတာနောက်တစ်ခုကကြတော့ဒီပေါ့နော်ကိုရန်သူကိုလည်းသိဖို့လိုတယ်ခုနကိုဆောင်ကလာဘူးလည်းမသိကိုအခြေအနေလည်းကိုသိဖို့လိုသလိုရန်သူအခြေအနေကိုအခြေအနေပေါ့နော်ကိုတိုက်နေရတဲ့ရန်သူရဲ့အနေထားကိုလည်းကျွန်တော်တို့သိဖို့လိုလာတယ်ခုနပြောလို့စိတ်ခံစားမှု
တက်ကြီးနေပဲသွားရင်တော့ခဏပြုတ်ဆိုရင်တော့ဟုတ်တယ်ဒါပေမဲ့အချိန်တစ်ခုကြာလာတဲ့အခါမှာကျမတို့အတွေးခေါ်လို့တယ်မဟာဗျူဟာလိုတယ်နီးဗျူဟာလိုတယ်ဒါတွေက strategically cohesive ပေါ့နော်ဘယ်လိုပြောမလဲအဆက်မိနေဖို့ပေါ့နော်လိုအပ်တယ်ဆိုတော့အဲ့ဒါတွေကိုကျမတို့ပြန်ပြီးတော့ပြုပြင်ပြောင်းလဲဖို့ပြန်လဲပြီးတော့သုံးသပ်ဖို့လုပ်လာကြတယ်ပေါ့နော်အဲ့တော့ NUG ပြုပြင်ပြောင်းလဲရေးကဟုတ်ပြီလိုအပ်တယ်ဘယ်လိုပြုပြင်ပြောင်းလဲမှာလဲဘာအတွက်ပြုပြင်ပြောင်းလဲမှာလဲဆိုတော့စဉ်းစားချက်ကိုကျမတို့ပြန်စဉ်းစားကြတာပေါ့နော်စဉ်းစားတဲ့အခါမှာခုနပြောတဲ့နားထောင်ပါတယ်လူထုရဲ့အတန်တွေလာခုနပြောသလိုဝန်ကြီးဌာနတွေများတယ်လိုအပ်လို့များနေတာလားမလိုအပ်လို့များနေတာလားဆိုတဲ့ဟာမျိုးတွေပြန်သုံးသပ်တယ်ပေါင်းဆက်လို့ရတဲ့ဟာတွေကျမတို့ပေါင်းဆက်တယ်အဲ့တော့အဲ့ဒါဒီခုနပြောသလိုကျမတို့ internal reform လို့ခေါ်တယ်ပေါ့နော်ပြုပြင်ပြောင်းလဲဆိုတာဒါ process ဖြစ်တယ်ဒီကို့အထဲမှာကိုပဲအခုသွားနေတဲ့ဟာကိုပြန်ပြီးတော့ကြစ်လစ်ဖြစ်အောင်ပြန်တိဆောက်ဖို့လိုမယ်နောက်ပြီးတဲ့ခါကျတော့ပြန်သုံးသပ်တဲ့ခါမှာလည်းမဟာဗျူဟာရသုံးသပ်ပြီးတော့မှပြုပြင်ပြောင်းလဲတာမျိုးဟာပို့ပြီးတော့အကျိုးရှိလိမ့်မယ်ပေါ့နောက်တစ်ခုကကျအဲ့ပေါ်မှာဗမာအခြေခံခဲ့လဲဆိုရင်ကျမတို့မှာပေးထားချက်ပေါ့ခုနပေးထားချက်အခြေအနေဘယ်သူလာလို့ဒီအခြေအနေမှာဒါဒီ resource နဲ့ဒီလောက်လုံးရင်ဒီ outcomes ပဲထွက်မဲ့အနေထားမျိုးတွေလည်းရှိတယ်ဆိုတော့အဲ့တော့ဒီမှာတော်လိုင်းဖြစ်နေတော့လာလို့ကြည့်ပါလားလို့လည်းကျွန်တော်တို့ကမပြောအပ်ဘူးပေါ့နော်ပြောဒါစမ်းသက်ကောင်းတဲ့အရာလဲမဟုတ်တော့ပေခံရတာပေါ့လေဒီမှာတော့ဒါရင်ဖွင့်နော်ဆိုတော့ရှိပါတယ်ဆိုတော့ကျွန်တော်နားလည်တာကတော့အခုကျွန်တော်တို့တွေဒီဒီ resource မှာဝင်ကြီးကျွန်တော်ဒီမှာ9မိနစ်တော့ကြော်သွားပြီအားနာပါတယ်တခုတော့ကျွန်တော်တို့ဘာတွေမှားခဲ့တယ်လို့ကျွန်တော်တို့ပြန်ပြောလို့ရမလဲပေါ့လေဒီမှာဘယ်နေရာမှာတော့မှားခဲ့တယ်လို့ကျွန်တော်တို့ပြောလို့ရမလဲကျွန်တော်တို့ဘယ်နေရာမှားခဲ့လဲလို့ပြောမယ်ဆိုလို့ရှိရင်တော့အချိန်ပေါ့ဗျာသိလားဟို9နှစ်ကြာမှပြန်သုံးသပ်တာမျိုးမဟုတ်ကျွန်တော်တို့ခုနပြောတဲ့ strategically အရင်တည်ပြီးတော့မသွားခဲ့ပဲနဲ့အဲ့ဒီကာလတော်လိုင်းရဲ့အစကာလမှာ push လုပ်တဲ့ဒီနောက်ကိုလိုက်ပြီးတော့ activity နောက်ခုနတယောက်ပြောသွားတယ် activity ကိုအခြေခံပြီးတော့သွားခဲ့တဲ့ခါမျိုးမှာကျွန်တော်တို့လည်းအချိန်ကုန်သွားခဲ့တယ်အဲ့ဒါကတော့အဓိကမှားတာလို့ကျွန်မမြင်တယ်ပြီးတော့3-4နှစ်လောက်ကြာတော့မှကျွန်တော်တို့ strategic alignment ပြန်လုပ်ပြီးတော့ပြန်တက်ရတဲ့သဘောမျိုးကြတော့နောက်ကပြန်လိုက်ရတဲ့သဘောမျိုးဖြစ်သွားတယ်လို့ကျွန်မမြင်တယ်ပေါ့နော်ဒါသင်ခန်းစာယူရမယ့်ကိစ္စပါဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဝင်ကြီးကျွန်တော်ကိုစောကောက်စီကိုတွားခြင်းပါတယ်ဆိုတော့ဒါပြီးခဲ့တဲ့တိတ်မကြသေးတဲ့လပိုင်းတွေကပေါ့နော်ကိုစောကောက်တို့ဒါ BPL ရဲ့ပါဝင်တပ်ပေါင်းစုဖွဲ့ခဲ့တယ်ပေါ့နော်ဆိုတော့ဒီတပ်ပေါင်းစုပေါ်လာတော့ဒီဘက်တပ်ပေါင်းစုကိုမျော်လင့်နေကြတဲ့ပြည်သူတွေလည်းရှိတယ်ပေါ့လေတပ်ပေါင်းစုဆိုတော့ကြိုးဆိုကြတယ်အများစုကြိုးဆိုကြတယ်ပြီးတော့ဒါပေမဲ့ဒီတစ်ချိန်တည်းမှာပဲဒါ NUG အောက်ကမဟုတ်တဲ့တပ်တွေနဲ့ဒဇင်းထောင်တာဆိုပြီးတော့လည်းဒါမြင်ကြတဲ့သူတွေလည်းအများကြီးရှိတယ်ဒါပြီးခဲ့တဲ့လပိုင်းတွေကဆိုလို့ရှိရင်ဒီကိစ္စတွေတင်တော့ကိုဆောင်ကတော့ပါဝင်တဲ့ဒီတပ်ပေါင်းစုဖွဲ့တွေနဲ့မဟုတ်ဘဲနဲ့ BNR လေးနဲ့ NUG နဲ့အောက်ကအဖွဲ့တွေအပြန်အလှန်ဒါထိတွေ့မှုတွေရှိခဲ့တာကျွန်တော်တို့မြင်ရတယ်ဆိုတော့ဒါတော်လှန်ရေးထဲမှာရှိနေတဲ့လူတွေဆိုရင်ကတော့ဒီဘက်ကဟုတ်တယ်ဒါတပ်ပေါင်းစုဖြစ်တဲ့ NUG ဖြစ်တဲ့ BNL လေးဖြစ်တဲ့ပကဖာတွေပလာဖာတွေဖြစ်နေတာဖြစ်တယ်မြင်နေပေါ့နော်ဒါကျွန်တော်ရှင်းရှင်းလင်းလင်းမြင်နေရတယ်ဒီထဲမှာရှိနေတဲ့လူတွေကတော့ပြည်သူတွေအနေနဲ့ကြတော့ဟာဘာတွေဖြစ်နေကြတာလဲအဖွဲ့တွေကလည်းများလာနေတာ NUG ဖြစ်ပြန်ပြီအခုတပ်ပေါင်းစုဆိုတာဖြစ်ပြန်ပြီ BNR တွေဆိုလည်းဖြစ်ပြန်ပြီဒါဘာတွေလဲပေါ့နော်ဆိုတော့ဒီနေ့ပြောရရင်တော့အကုန်လုံးပြန့်ကျဲပြီးမြင်နေရတာမျိုးကိုပြည်သူတွေကအဲ့လိုအမြင်မျိုးလည်းရှိပါတယ်ဆိုတော့လက်နက်ကင်တပ်ဖွဲ့တွေအားလုံးပူးပေါင်းဆောင်ရွက်မှုကိုကြည့်ရင်ကျွန်တော်တို့နိုင်တစုံလုံးကိုကြည့်ရင်တော့နိုင်ငံရေးအရာပူးပေါင်းဆောင်ရွက်မှုလိုပဲရှေ့ကပြောသွားတဲ့ကိစ္စတွေလိုပဲကျွန်တော်တို့အားရစရာကောင်းတော့မမြင်ရပါဘူးဆိုတော့တစ်ဖွဲ့ချင်းကတော့သူ့အဖွဲ့ရဲ့အောင်မြင်မှုအတိုင်းအတာနဲ့သူတို့ရှိနေနေမယ်ဒါပေမဲ့တစုံလုံးအနေနဲ့ကျွန်တော်တို့ကြည့်ရင်အားရစရာမကောင်းဘူးလို့ကျွန်တော်တို့ဒီမှာပြောလို့ရပါလိမ့်မယ်ဆိုတော့ဒီမှာတနက်ကင်ထားလူနဲ့နိုင်ငံရေးစကားပြောလူကြားကကွာဟမှုအဲ့လိုပြောရမှထင်ပါတယ်ဆိုတော့ကွာမှုကလည်းတော်တော်ကြီးလာတာကိုလည်းကျွန်တော်တို့မြင်ရတယ်ဆိုတော့ကျွန်တော်တို့တစုံလုံးကိုကျွန်တော်တို့ပြန်ကြည့်လိုက်ရင်အခုနောက်ကမေကွန်းပုံစံပါပဲအဲ့ဒါကကျွန်တော်တို့လက်နက်ကင်တော်လှန်ရေးမှာပေါ့နော်ဒီနိုင်ငံရေးပိုင်းမဟုတ်ဘဲနဲ့ဒီပစ္စည်းရေးပိုင်းမှာကျွန်တော်တို့ဘာတွေမှားခဲ့တယ်လို့ပြောလို့ရတယ်ဗျဟုတ်ကဲ့ပါကျွန်တော်အမြဲတမ်းပြောတဲ့ဟာကတော့တက်တီဆောက်မှုအပိုင်းမှာမှားကြတယ်ပေါ့နော်တက်တီဆောက်မှုအပိုင်းမှာမှားတယ်ဆိုတာကဒီတက်တီတီဆောက်ဖို့အတွက်ရှေ့ရနေပြီးတော့ဒီနိုင်ငံရေးအရာဥဆောင်တဲ့ဟာလမ်းခင်းတဲ့ဟာအရေးကြီးတော့များသောအားဖြင့်ကျွန်တော်တို့ကဒီတစ်နှစ်လောက်တွင်ပြီးခဲ့မယ်လို့ယူဆခဲ့ကြတဲ့ဟာကစပြီးလွဲတယ်လို့ထင်ပါတယ်အဲ့တော့တစ်နှစ်လောက်တွင်ပြီးမှဖြစ်တဲ့အတွက်တက်တီကိုတေချာတိဆောက်เสียမလိုဘူးဆိုတဲ့အယူဆရှိလာတယ်ဆိုတော့ပြောချင်တာကကျွန်တော်တို့လူတက်တီကိုတေချာတိဆောက်နေတဲ့ဟာတောင်မှပဲဒါဟာတစ်ချိန်ကြာရင်ဒီအာနာယူဖို့အတွက်တက်ကိုတိဆောက်တယ်ဆိုတော့
ထိုးဆက်မျိုးကျွန်တော်တို့ပြန်ရတာဗောလေအဲ့လိုမျိုးဝေဖန်မှုမျိုးကျွန်တော်တောက်လျှောက်ရခဲ့တာရှိပါဆိုတော့ကျွန်တော်အမပြောခဲ့သလိုပဲဒီတနည်းလောက်ကြာတဲ့အချိန်မှာတနည်းလောက်နဲ့မပြီးနိုင်ဘူးဆိုတာကိုတိခဲ့တယ်ဆိုရင်တော့မှပဲကျွန်တော်ဒါအဲ့ဒီအချိန်ကာလမှာဒီလောက်နဲ့မပြီးနိုင်ဘူးလို့ပြောတဲ့သူကအဆဲခံရနိုင်တယ်ဆိုတဲ့ဟာမျိုးပေါ့ဆိုတော့ကျွန်တော်တို့ကဟာပေါ့လေအဆဲခံမှာကြောက်လို့တော့လကောင်းဒီလူအုပ်ကြီးရဲ့အညိုညင်ခံမှာကြောက်လို့တော့လကောင်းဒီဟာကျွန်တော်တို့ကမပြောခဲ့နိုင်ခြင်းပေါ့နော်ပြောဖို့အတွက်ပြောဖို့အတွက်ကြိုးစားအားထုတ်ခဲ့တဲ့သူတွေဟာလည်းဘေးဖယ်ခံရတယ်ပေါ့နော်ဆိုတော့ဒါဟာဖြစ်တယ်ပေါ့နော်ပြီးကျွန်တော်တို့အဲ့လိုပြောတဲ့အခါမှာNUG အောက်ကမဟုတ်လို့ပြောတယ်ဆိုတဲ့ဟာမျိုးနဲ့ပဲကျွန်တော်ကြားထဲမှာတက်ရှူဖို့ပြောတာပေါ့နော်တက်ရှူဖို့ပြောတယ်ဆိုတော့ကျွန်တော်တို့ကဒီလက်နက်ကင်ကနေဒီလက်နက်ကင်တော်လန်ရေးလုပ်မယ်ဆိုရင်အဲ့လောက်မြင်မြန်ဆန်ဆန်နဲ့မပြီးနိုင်ဘူးဆိုတော့ဘက်ကရှိခဲ့တယ်ပေါ့နော်ဒါကြောင့်လေတက်ကိုကျွန်တော်တီးဆောက်တာပဲဘာလို့ဆိုတော့ကျွန်တော်နိုင်ကျင်တယ်ဒီမြောင်းလိုက်တက်ကိုကျွန်တော်နိုင်ကျင်တယ်ကျွန်တော်စစ်သားတယောက်အနေနဲ့ကျွန်တော်ကြည့်တဲ့အခါမှာဒီ institution ကို institution ချင်းတိုက်မှရမှာအဲ့တော့နိုင်ငံရေးရကျွန်တော်တိုက်ရတဲ့အပိုင်းရှိမယ်ကျင်းတီလက်နက်ကင်တော်လန်ရေးနဲ့တိုက်ရတာတွေရှိမယ်အဲ့တော့ကျွန်တော်တို့တကယ်ကိုပဲလက်ရှိ EAO တွေလောက်ကိုမထန်ကျွန်တော်တို့တက်တည်ဖြစ်အောင်ဒီ၄-၅နှစ်အတွင်းမှာမတီဆောက်နိုင်ရင်ကျွန်တော်တို့မနိုင်နိုင်ဘူးပေါ့တကယ်တော့ရေရှည်မှာနောက်ဆုံးမှာကျွန်တော်တို့တကယ်တိုက်ရမှာကကျွန်တော်တို့မြေပြန့်ကကျွန်တော်တို့နယူးတော်လိုင်းအင်အားစုတွေနဲ့အထူးပဲမရောက်နိုင်တယ်ပေါ့ဒါကတကယ် final round ပဲဖြစ်မှာပဲကျွန်တော်မြင်တာကတော့ကျန်တာတွေကတော့ဒီ EAO တွေဟာအချိန်တိုင်းအပြည့်ရတဲ့အခါမျိုးရှိနိုင်တယ်ပုံစံမျိုးစုံနဲ့ဖြစ်လာနိုင်တာပဲအဲ့တော့ကျွန်တော်တို့ကအဲ့ဒီဟာကိုလည်းကြိုပြီးတော့တွေးပြီးတော့ပြင်ဆင်ထားနိုင်ရမယ်လို့ကျွန်တော်တို့မြင်တယ်ဒါကြောင့်ကျွန်တော်တို့ကရေရှည်မှာဒီဒေါ်လာရေးကိုရှေ့ဆက်နိုင်မှုကျွန်တော်တို့ဘက်ကနေပြီးရက်ခံနိုင်မှုပေါ့နော်အဲ့လိုမျိုးဆိုရင်ကျွန်တော်တို့မဖြစ်မနေညီညွတ်မှရမယ်ဆိုတော့တွေးမိတယ်တဲ့အခါမှာကျင်းဒေတာကကျွန်တော်တို့ SRU ကိုကျွန်တော်စဉ်းစားနေမှာလဲအဲ့ဒါပဲကျွန်တော်ရလောက်စုမယ်ပေါ့နော်ရလောက်စုမယ်လို့ပြောတဲ့အခါမှာကျွန်တော်တစ်ဖက်မှာNUG နဲ့လည်းကျွန်တော်တို့ဒါကိုအကြိမ်ကြိမ်စကားပြောခဲ့တာရှိရပေါ့နော်အမနဲ့တော့ကျွန်တော်မပြောပြပါအထူးသဖြင့်တော့ဆရာကြီးဇော်ဝေစုတို့ဆရာဦးဤမွန်တို့နဲ့ကျွန်တော်လက်ပွင့်တီးပြောပြပါဒီတက်ပေါင်းစုကိစ္စဘာလို့ဆိုတော့သူတို့စိတ်ပူမှာလည်းကျွန်တော်စိုးရိမ်တယ်သူတို့နဲ့တိုင်တိုင်မြင်မြင်မလုပ်ဖဲနဲ့ဒီ SRA ကိစ္စပေါ်လာတယ်ဆိုရင်သူတို့အနေနဲ့ပူစိတ်ပူမှာဘာလို့ဆိုတော့ပွင့်လင်းပြော NUG ကအဲ့ဒီကာလမှာနည်းနည်းအပြောခံရဆုံးကာလပဲတော်အကြဘက်လည်းရောက်နေတာပေါ့လေဆိုတော့9နှစ်တွင်မှာပြီးတော့မယ်ပြောပြီးမပြီးခဲ့ဘူးဆိုတဲ့အမြင်မျိုးတွေ narrative မျိုးတွေတောက်လျှောက်အပြောခံတဲ့အချိန်မှာကျွန်တော်တို့ကိုထိုးတင်ပြီးတော့ NUG ကိုထိုးချတာမျိုးတင်မှာအဲ့လိုမျိုး narrative ကလည်းရှိလာပြန်သေးတယ်ဆိုတော့အဲ့ဒီခါမှာပြောချင်တာကျွန်တော်တို့က NUG နဲ့committed body တစ်ခုဖြစ်ကြအကြောင်းမရှိဘူးကျွန်တော်တို့ဟာအထူးသဖြင့်တော့NUG လောက်ခံဟုတ်တဲ့တက်တွေကိုစုစည်းနိုင်မှုဖြစ်တယ်စုစည်းနိုင်ခြင်းအပြင်ကျွန်တော်တို့ဟာစစ်ရေးအရာအချိန်မြင့်လို့ရမယ်ပြီးနောက်တစ်ခုက NUG ဟာဒီတစ်ဖွဲ့ချင်းစီနဲ့လိုက်ပြီးဒီလိုရတာတဲ့ဒီတပ်ပေါင်းစုက body နဲ့ဒီလိုဒါသူ့တက်ပို့ပြီးမြင်မယ်ပေါ့အဲ့ဒါမျိုးလဲကျွန်တော်တို့ရှင်းပြတယ်ပေါ့နော်ပြိပခါတော့ရှိမှာပဲကျွန်တော်တို့ကဒီကျွန်တော်တို့ SI ထဲမှာပါတဲ့အဖွဲ့တွေဆိုတာကငကိုကနေ NUG လောက်ခံမလုပ်ချင်လို့ကိုယ့်ကိုတီးတန့်တက်ထောင်ကြတဲ့လူတွေဖြစ်တာ哦တီးတန့်ကိုယ့်ရဲ့နိုင်ငံရည်မှန်းချက်တွေစဉ်းစားချက်တွေနဲ့တီးတန့်တွားကြတဲ့အစုအဖွဲ့တွေဖြစ်တဲ့အခါမှာအတင်းကြီးတာတွေက NUG လောက်ထည့်လို့မရအဲ့တော့ဒီလူတွေဒီအဖွဲ့အစည်းတွေဒီကိုယ့်ရဲ့ရည်မှန်းချက်တွေနဲ့ကိုယ့်ရဲ့စချက်တွေနဲ့တီးတန့်ရှိတဲ့အတွက်အဲ့လူတွေကိုကျွန်တော်တို့တက်စုချင်းဟာနံပါတ်1ကျွန်တော်တို့ကတနိုင်ငံလုံးမှာရှေ့တက်တွေအားလုံးမပေါင်းနိုင်ရင်တောင်မှပဲအနည်းဆုံးကျွန်တော်တို့နိုင်ငံတကာရဲ့ရှုမြင်မှုမှာဆိုရင်ဒါမြို့တော်လန်ရေးတက်တွေထဲမှာ NUG လောက်ခံတက်တွေရှိမယ် NUG လောက်ခံမဟုတ်တဲ့ကျွန်တော်တို့ဒီ SR အင်အားစုတွေရှိမယ်ပြီးရင်ဒီ2021မတိုင်ခင်ကနေရှိပြီးသား EAO တွေရှိမယ်ပေါ့အဲ့တော့အစုအဖွဲ့အားဖြင့်အကြီးကျယ်အားဖြင့်3ဖွဲ့ရှိမယ်ပေါ့အစုအဖွဲ့3ခုရှိမယ်ဆိုတဲ့ဟာမျိုးကိုကျွန်တော်တို့က shape လုပ်ချင်တယ်ပုံဖော်လို့တယ်ဘာလို့ဆိုတော့နိုင်ငံတကာနဲ့တွေ့လိုက်တိုင်းအပြောခံရတာဗာလဲဆိုတော့ခင်ဗျားတို့ကိုယ်တိုင်ကကွဲပြဲနေရင်ဘယ်လိုနိုင်မလဲပေါ့သူတို့အရှုယူထားချက်မှလည်းရှင်းတယ်ဒါအမှန်ပါတယ်ကျွန်တော်တို့ဒီလိုအကွဲပြဲနဲ့မရောက်နိုင်မနိုင်ဘူးအဲ့ဒါယူရှင်းတယ်ဆိုတော့အဲ့ဒါဒီသူတို့ပြောတာလက်တွေ့ကြရလေဆိုတော့ကျွန်တော်တို့ကโอเคငါတို့စူးစီးညီညွတ်မှုပြရမယ်ပြတဲ့အခါမှာလူဒီလိုပြယုံတက်မဟုတ်ဘဲနဲ့တကယ်လက်တွေ့ကြတဲ့စူးစီးညီညွတ်မှုဖြစ်အောင်လုပ်မယ်ဆိုပြီးတော့ကျွန်တော်တို့ဒါဒီ SRA ကိုစဉ်းစားတာပေါ့အဲ့တော့ SRA ရဲ့မှာမပါလာသေးတဲ့မပါနိုင်တဲ့အဖွဲ့အစည်းလည်းအများကြီးရှိပါတယ်ဒါသူတို့ရဲ့အခန်းကဏ္ဍကိုလည်းကျွန်တော်တို့တီးတန့်စဉ်းစားရဖို့တော့လိုတာပေါ့လေဆိုတော့ဒီ3ဘွဲ့ပဲရှိရမယ်ဆိုတာမျိုးတော့ကျွန်တော်တို့တက်ချလိုက်လို့တော့မရဘူးပေါ့ဆိုတော့
ဒီ SR ကြီးပေါ်လာတယ်နောက်တစ်ခုကကျွန်တော်ပြောချင်တာကဒီတစ်စုံလုံးမှာဘာမှနေလဲဆိုတော့ကိုမရရဲ့မိကုန်းကိုကျွန်တော်ပြန်ကောက်မှာပေါ့အဲ့တော့တက်တီဆောင်မှုအပိုင်းဖြစ်တယ်ဆိုတော့ကျွန်တော်တို့စဉ်းစားကနေကရေတိုကိစ္စလို့ဖြစ်သွားတယ်ရေတိုကိစ္စလို့ဖြစ်တဲ့အတွက်တက်ကိုလည်းခိုင်ခိုင်မာမာတိဆောက်เสียရမလို့ဘူးကျွန်တော်45ရက်နဲ့တင်တန်းရှင်းတာမျိုးတဲ့မလားဒီ45ရက်ရှင်းတဲ့လူတွေကကျွန်တော်တို့အညာဘက်ကိုပြန်ရှင်းပြီးတော့စင်ပွားတင်တန်းပြန်ပေးတာမျိုးဖြစ်လာတာဗောလေဆိုတော့ကျင်းနေတာကတော့45ရက်ဟာစစ်တိုက်လို့ရပြီမဲ့ရေရှည်စစ်သားတော့မဖြစ်နိုင်ဘူးသူတို့ဟာမခိုင်ပါဘူးပေါ့အဲ့လိုပြောလို့ကျွန်တော်ကစော်ကားလူချင်းမဟုတ်ပါဘူးဒါဒီကျွန်တော်တို့ကမှန်တဲ့ဟာကိုမှန်ကန်ကန်ပဲကျွန်တော်တို့ပြောချင်တယ်အဲ့လိုပြောလို့လေ45ရက်တင်ရှင်းတဲ့လူတွေကိုကျွန်တော်တို့အဲ့လိုမျိုး45တင်ရှင်းပြီးအတက်ပေးလိုက်ရတယ်ကျွန်တော်တို့အညာရဲဘော်တွေနေမှမနေတာဗျာဆိုတော့ဒီဟာတွေကိုကျွန်တော်တို့ရတဲ့နီးနဲ့ဖြစ်တဲ့နီးနဲ့ခုခံတွန်းလှန်ကြဖို့ကြိုးစားကြတဲ့ဒီအညာဒေတာကကျွန်တော်တို့ရဲဘော်တွေကျွန်တော်တို့ကမဖြစ်မနေအတိမတ်ပြုဖို့လိုတယ်ဒီသူတို့ရဲ့အခန်းကဏ္ဍကိုကျွန်တော်မေ့လို့မရဘူးဒါပေမဲ့ချင်းဒေတာဒီတိုင်းတော့ဆက်သွားလို့မရအောင်ကျွန်တော်နားလည်ဖို့လိုတာဒီတိုင်းဆက်သွားလို့မရအောင်တေချာပြန်လဲစုဖွဲ့ပြီးဒီဆောက်ရမယ်အခုကျွန်တော် MOD ရဲ့တန်ရင်ပေါင်း300ကျော်ဆိုတဲ့ဟာကိုလည်းကျွန်တော်တို့ကဒီထက် short ပြီးတော့ကြစ်လေးလေးဖြစ်ဖို့လိုတယ်300မဖြစ်ဘဲနဲ့150ဆိုလည်းပြည့်နာမရှိဘူးလေတခြားပေါင်းစရာရှိတာပေါင်းလိုက်တခရိုင်နဲ့ရင်းနေအများကြီးရှိနေရတဲ့ဆိုင်ရင်တခရိုင်မှာရှိတဲ့ရင်းနေအရေးအတွက်တွေကျွန်တော်တို့ရှိရမယ်ကျွန်တော်အခုဆိုဝင်ကြီးတွေအကုန်လုံးမြေပြင်မှာရှိနေပြီပဲတော်တော်များများသူတို့ကြည့်လို့ရတာပဲဘယ်ဟာကတော့တကယ်အလုပ်ဖြစ်တယ်ဘယ်ကတော့အလုံးမဖြစ်ဘူးအဲ့ဒါတွေကိုအာမနာတန်းပေါ့နော်လုတ်ပြီးတော့တာဝန်ပေးတဲ့နာကိုပေးရှော့တဲ့နာကိုရှော့ပြီးတော့စုဖွဲ့မှုပြန်လုပ်တယ်ဆိုရင်တော့ဒါဟာဒေါ်လာရင်းရှိတာနောက်တစ်ကြော့ကျွန်တော်ဘက်ကအားတာတဲ့ဘက်ကိုမဖြစ်မနေရောက်လာလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်ခင်ဗျကျေးဇူးတင်ပါတယ်ဗျဆိုတော့ကျွန်တော်ကိုဒေဇာစမ်းစီသွားကြပါမယ်ခုအကုန်လုံးပေါ့နော်ကျွန်တော်တို့လူထုရဲ့ပါဝင်မှုကိုပြန်ကြည့်လိုက်ရင်တော့ဒီစနာရင်စမ်းခြင်းလို့ပြောရင်ခုနကကျွန်တော်တို့ပြောသွားတယ်အကုန်လုံးကိုချုပ်ရလို့ရှိရင်စရိတ်ရအားနေကြတာရှိတယ်စက်ကောင်စီဘက်ကစစ်တပ်ဘက်ကပို့ပြီးတော့အားတာခဲ့တဲ့ကာလတွေရှိတယ်ဒါပေမဲ့ကျွန်တော်တို့လူထုတစ်ခုလုံးရဲ့ပါဝင်မှုကိုကြည့်ရင်ကျွန်တော်တို့တိုင်းတာလို့ရတဲ့အချက်တွေကျွန်တော်တို့မြင်ခဲ့ရတယ်ပေါ့နော်ဒီကြားထဲမှာကိုကျွန်တော်တို့မြင်ခဲ့ရတယ်ပြီးခဲ့တဲ့ဒါလာပိုင်းကဒီဇင်ဘာတုန်းကSilent Strike တုန်းကဆိုလေလူတွေပေါ်ဝင်မှုကိုကျွန်တော်တို့မြင်ရတယ်ဒါရွေးကောက်ပွဲမှာဆိုရင်လည်းပြည်တွင်းမှာရောပြည်ပမှာရောဒါလူတို့ကတက်နိုင်တဲ့လောက်ပေါ့နော်သူတို့တက်နိုင်တဲ့လောက်တချို့တော့အတင်းအဓမ္မဒါချင်းချောက်မှုတွေကြောင့်မို့လို့ဆွဲခေါ်ခံရလို့တချို့ကြောင့်လည်းရက်ွက်အုပ်ချုပ်မှုကချင်းချောက်လို့ဆိုတာမျိုးမဲပေးခဲ့ရတဲ့လူတွေရှိတယ်ဒါပေမဲ့တက်နိုင်တဲ့လောက်တော့သူတို့ဒါမဲမပေးဘဲနေခဲ့ကြတာကိုတွေ့ရတယ်ဆိုတော့ပြည်ပမှာလည်းဒီနေ့တိုင်းပဲပေါ့နော်ဆိုတော့စက်ကောင်စီတို့ကဒီကိစ္စအရှက်ရကြကောင်းလောက်မဲပေးမှုလုံးကြခဲ့လို့ကျွန်တော်ဒီမှာပြောလို့ရတယ်ဒါပေမဲ့ဒီမှာဘာကိုပြနေတယ်လဲဆိုတော့လူထုကစစ်အာဏာရှင်ကိုတော့ယုံမုန်းနေတော့မယ်ဆိုတော့ကျွန်တော်တို့ဒီမှာတေးကြတယ်တော်လိုင်းရေးဖြစ်စဉ်အပေါ်မှာလည်းဒီတစ်ခုပေါ်မှာလည်းယုံကြည်မှုရှိနေတော့မယ်ဆိုတော့လည်းကျွန်တော်တို့မြင်ရတယ်ဒါပေမဲ့ဒီမှာနောက်တစ်ခုမြင်ရသေးတာကတော်လိုင်းရေးနဲ့ပါဝင်နေတဲ့လူတွေကိုလူထုကယုံကြည်နေသေးပဲလားဆိုတဲ့ကိစ္စပေါ့နော်ဆိုတော့ခုနကကျွန်တော်ကိုဆောင်ကောင်မေးခဲ့တဲ့တဲကပြဿနာတွေအပါအဝင်အချင်းချင်းဖြစ်နေတဲ့ပြဿနာတွေအချင်းချင်းဖြစ်နေတဲ့တိုက်ခိုက်မှုတွေတပ်ဖြတ်မှုတွေဒါကျွန်တော်တို့ဒါတွေလည်းကျွန်တော်တို့မလွဲတာမှရှောင်းမြင်နေရတာပဲပေါ့နော်ဆိုတော့ဒီတစ်စုံလုံးတစ်ခုလုံးကိုခြုံပြီးတော့မြင်ရတဲ့အမြင်အနေနဲ့ကျွန်တော်ကိုလီစာဆန်းကိုမေးချင်တာပါဆိုတော့ကျွန်တော်တို့ဘာတွေမှားခဲ့ကြတယ်လဲပေါ့နော်ဆိုတော့ကျွန်တော်တို့ဘယ်ဟာတွေကိုတော့ပြင်ရင်ပေါ့ကျွန်တော်အရှိမပြောသွားတာတော့ရှိတယ်ကျွန်တော်တို့ဝင်းကြီးပြောသွားတဲ့မှာရောနောက်ပြီးတော့ကိုဆောင်ကပြောသွားတဲ့မှာရောရှိတယ်ဒါပေမဲ့ကျွန်တော်အနေနဲ့ဆိုရင်တော့ဒီဆွေးနွေးပွဲတစ်ခုလုံးမှာလိုချင်တဲ့အဖြေကိုတော့မရသေးဘူးလို့ကျွန်တော်ခံစားရတယ်ပေါ့နော်ပုံမှန်လေးနဲ့ပြောရရင်ဆိုတော့ကိုဒေဇာဆန်းအမြင်မှာရောကျွန်တော်တို့ဘာတွေမှားခဲ့ကြတယ်ထင်တယ်လေဘာတွေပြင်ရမယ်လို့ထင်တယ်လေနောက်တစ်ခုကကျွန်တော်တို့ပြင်ရမယ်မှားခဲ့တယ်ဆိုတဲ့ကိစ္စတွေကိုပြင်ရမယ်ဟာတွေကတကယ်လက်တွေ့ကြလို့ရောရနိုင်သလားဆိုတဲ့ကိစ္စတွေပေါ့နော်ကိုဒေဇာဆန်းပြောပြပါအောင်ဗျဟုတ်ကဲ့ပါရှိမှလည်းပဲတော့အမာရောဒါကိုဆောင်ခါရောပြောသွားတဲ့ဒီမှာတချို့ဟာတွေပါပြီးသားပါကျွန်တော်လည်းအမြင်တွေတူပါတယ်တခုကတော့ကျွန်တော်တို့ကဒီအချိန်ပေါ့နော်အချိန်နဲ့ပတ်သက်ရင်လည်းဒါအခုလူလူရဲ့ဒီပေါ့နော်ဒီခက်ခဲကြက်တဲမှုဒီအာနာသိမ့်မှုအောက်မှာ9နှစ်ဆိုတဲ့အချိန်ဒီပေါ်မှာလည်းဒါ9နှစ်ဆိုတဲ့နေတဲ့ချိန်ပို့ပါဒါကြောင့်လူလူကအခုချိန်မှာခုနကပဲတချို့ဒေါ်လာရေးအင်အားစုဒေါ်လာရေးအဖွဲ့အစည်းဒေါ်လာရေးရဲဘော်ဒေါ်လာရေးသမားတွေပေါ်မှာအမြင်နော်ဒီအာမလို့အာမရဖြစ်လာတာနော်အဲ့တော့ဗျာပြောရရင်ဗျာပြည်သူတွေကတော်လန်ရေးပေါ်မှာပြောလင်းကြတော်လန်ရေးသမားဆိုတဲ့လူတွေပေါ်ပြောလင်းချက်ကအင်မတန်ကြီးပါတယ်တော်လန်ရေးသမားဆိုတဲ့လူတွေတော်လန်ရေးအဖွဲ့ဆိုတဲ့လူတွေကအဲ့ဒီပြောလင်းချက်တင်တပိုးကြီးကိုထမ်းထားအဲ့ပြောလင်းချက်တွေက
เนาะဒီပြည်သူတွေရဲ့ဖြစ်ချင်တဲ့အချိန်တစ်ခုအတွင်းမှာမရတဲ့အခါမှာတော့เนาะအာမလို့အာမရဖြစ်တာခုနကပြောတယ်လေတချို့အဲ့ဒီထဲမှာပို့ပြီးတော့ဆိုတော့ခုနကပြောကျွန်တော်စွန်းစံထဲမှာကြွက်စီရောဆိုလို့သူပေါ့ဗျာတော်လန်ရေးသမားဆိုတဲ့ထဲကသူတချို့ရဲ့เนาะအပြောဆိုအပြုမှုအနေထိုင်အကျင့်ကြံတွေကเนาะဒီတချို့အလွဲချော်တွေရှိတဲ့အခါမှာပို့ပြီးတော့ဒါလေးတွေကလည်းဖြစ်လာတဲ့အချိန်ပေါ့အဓိကတော့ဒီကျွန်တော်တို့အချိန်တစ်ခုရဲ့9နှစ်ဆိုတဲ့အချိန်ရဲ့ဟို PR ပေါ့အဲ့တော့ကျွန်တော်တို့ကလိုရင်းပြောရတော့တိဆောက်ရေးပေါ့ကျွန်တော်တို့ကဟလာဗျာဟိုတဏှာကြီးတော့ပဲသွားမယ်ခရီးနဲ့ဟိုတဏီကုံသွားမယ်ခရီးနဲ့နောက်အချင်းတလားတော့သွားမယ်ခရီးဒီခရီး3ခုဆိုရင်ကြိုတင်ပြင်ဆင်မှုเนาะဒီတဲ့မတူဘူးပေါ့တဏှာကြီးတော့ခရီးကတော့ကျွန်တော်တမန်ကာရှန်ကထသွားလို့ရတယ်တဏီကုံ24နာရီသွားမယ်ခရီးဆိုတမန်ကာရှန်ကထသွားလို့မရတော့ဘူးဒီအချင်းတလားတော့သွားမယ်ခရီးဆိုကျွန်တော်အများကြီးပြင်ဆင်ရမယ်အဲ့တော့ဒီဒေါ်လာကြီးຫນွေဦးဒေါ်လာကြီးဖြစ်တဲ့ကြတဲ့အားလုံးသိတဲ့အာနာသိမ့်ပြီးတော့ပြည်သူတွေကြားထဲမှာစဖြစ်တာပါဖြစ်တော့93နာရီစောင့်ပါ93နာရီစောင့်ပြီးတခုမှပြောင်းလဲသွားမလားအဖြစ်ထွက်မလားပေါ့နော်အဲ့တော့မဟုတ်တော့ဘာဖြစ်တော့ဗာလဲUN ဝင်လာမယ် R2P ဝင်လာမယ်အဆင်ပြေသွားမယ်သို့မဟုတ်တခုပြောင်းလဲဖြစ်သွားမယ်ပေါ့ဗျာအဲ့တော့ဒါကျွန်တော်တို့ဟာဒီဟုတ်တယ်2021 February March လောက်ကလေးကဒါပါကပါလာဖာတွေဖွဲ့ခဲ့ကြတယ်သို့တော့အဲ့တော့အဲ့ဒါတွေဖွဲ့တာကျွန်တော်နားလည်တော့ဆိုရင်တကယ်အုပ်ချုပ်ဖို့တကယ်စစ်တိုက်ဖို့တကယ်ရဲလုံငန်းသူဖို့ဆိုတာခုနရှေ့မှာအမတို့ဘာလို့ပြောတော့သူပဲတရေဝင်မှုဆိုင်ရာတိုက်ပွဲကိုကျွန်တော်တို့ကဆင်နွှဲတာစေအုပ်စုကတရေဝင်မှုအတိမမပြဘူးငါတို့မျိုးငါတို့ကိုယ့်အကူအုပ်ချုပ်မယ်ကိုယ့်အကူကိုမျိုးကိုထိမ့်မယ်ကိုမျိုးကိုစီမံမယ်ဆိုပြီးတော့ကျွန်တော်ပါအားဖာတွေပကဖာတွေဖွဲ့ခဲ့ကြတယ်2021 February March ကပေါ့နော်သို့တော့အခုဒေါ်လာကြီးရဲ့တစ်ပြည့်ကြားလိုက်တကယ်စစ်တိုက်ရပြီတကယ်အုပ်ချုပ်ရပြီတကယ်အခွန်ကောက်ရပြီဆိုတော့အချို့အတယ်ကျွန်တော်တို့ကအသင့်ဖြစ်မနေဘူးအဝင်ကွင်ကြဖြစ်မနေဘူးစွမ်းဆောင်ကြီးပြေဝမှုတွေရှိမနေဘူးပေါ့ဗျာလူမနေရမှာဖြစ်မနေတဲ့ဟာတွေလည်းတွေ့ရတယ်တချို့ကြတဲ့ခုနကပြောဆိုပဲเนาะဒီစွန်းစံထဲမှာကြွက်ရှိရောဆိုတာမျိုးတွေဒေါ်လာကြီးထဲမှာရှိပါတယ်ဒါလည်းရှိတယ်ပေါ့နော်ဒေါ်လာကြီးဆိုတာဗျာပြောရင်မတ်ထောင်သားတွေပါလာတာဟုတ်ပဲလက်ရွေးစင်လူတွေစကားစစ်ပြီးတော့မှဟာလာစစ်ရွေးချယ်ပြီးတော့မှမင်းကဒေါ်လာကြီးသမားလောက်ပါဆိုပြီးတော့ဒေါ်လာကြီးသမားခွင့်ပြုချက်လိုင်စင်ပေးပြီးလောက်ရတာမဟုတ်ဘူးဒီဗျာမတ်ထောင်သားတွေပါလာလူတိုင်းလုပ်ခွင့်ရှိတယ်လူတိုင်းပါဝင်ရှိတယ်လူတိုင်း PDF လုပ်လို့ရတယ်လူတိုင်းတပည့်သမားလုပ်လို့ရတယ်ဆိုတော့အချိန်မဖြစ်လာတဲ့ခါမှာဒေါ်လာရေးသမားဆိုတဲ့ထဲမှာလည်းဒါခုနကပြောတဲ့နော်ဒီလုံမကင်မပြောမဆိုမှလည်းရှိလာတာပဲပေါ့နော်ဒါတွေလည်းရှိတယ်အဲ့တော့ကျွန်တော်ကတော့အဓိကကတော့ပြောရင်ကျွန်တော်တို့ဒေါ်လာရေးဟိုရေတိုအမြင်နဲ့မဟုတ်ဘဲနဲ့ရေလက်အမြင်ရေရှည်အမြင်ဒီနဲ့ကျွန်တော်တို့ဒါပြင်ဆင်ဆောင်ရွက်ကြဖို့တရားရှိလျှောက်တာဖြစ်တယ်လို့ပြောချင်တယ်အဲ့တော့အဓိကတိဆောက်ရေးအမြင်ကျွန်တော်တို့ရှိရမယ်စနစ်တကျကျွန်တော်လူလူစီယုံရေးကိုတေချာတိဆောက်အောင်ကျွန်တော်စနစ်တကျစုဖွဲ့ပြင်ဆင်ရမယ်အုပ်ချုပ်ရေးလုပ်ငန်းတေချာစနစ်တကျတိဆောက်ရတော့ကျွန်တော်တွေ့တဲ့လူနဲ့ဟဲ့လားကျွန်တော်တို့ကကြေးရွာတစ်ခုအုပ်ချုပ်တဲ့သူတောင်မှအရေးကြီးတဲ့သူအတိပညာတက်ပညာတွေလိုရတဲ့ခါမှာတမျိုးနဲ့လုံးကိုအုပ်ချုပ်ရတဲ့သူတိုင်းလုံးကိုအုပ်ချုပ်ရတဲ့သူတနိုင်ငံလုံးကိုအုပ်ချုပ်ရတဲ့ဟဲ့လားအုပ်ချုပ်ရေးရန်နေရတယ်တေချာကျွန်တော်လေ့ကျင့်တိဆောက်စုဖွဲ့ရတယ်အလားတူပါလာဖရဲလုပ်ငန်းအင်မတန်အရေးကြီးတာရဲဆိုတာပုံမှန်ကာလမှာဆိုတကယ်ကျောင်းတွေပိုင်းမှာဟဲ့လားစာတွေပိုင်းတက်သင်ပြီးတော့မှနော်ရဲဖြစ်တာဟုတ်ပြီအခုကျွန်တော်တို့ကဟဲ့လားကျွန်တော်တို့မှာဒီအုပ်ချုပ်ရေးနဲ့မြန်ပါလာဖတွေရှိတယ်ဒီပါလာဖတွေကိုတေချာတိဆောက်အောင်ကျွန်တော်တို့ပကဖတွေကိုတေချာတိဆောက်စွမ်းဆောင်ရေးမြင့်တင်ပေးရမယ်တေချာတင်ကြားလေ့ကျင့်ပေးရမယ်ဟဲ့လားကျွန်တော်တို့ရဲ့ခုနကရှိမှာဒါကိုကဲမှုကိုဆောင်ကပြောသွားပြီဒါ PDF ကတော့ပြောစရာမလိုတေချာကိုကျွန်တော်စုဖွဲ့ရမယ်တိဆောက်ရလူထုစီယုံရေးတိဆောက်ကျွန်တော်တို့ကမိမိနေမြေမှာမြေကိုကျွန်တော်တို့ပိုင်ပြီးမယ်လူထုကိုလည်းပိုင်ဖို့လိုတယ်နော်ငါတို့ဒီမြေကြီးငါတို့ဆက်လာစကားဆောက်ကိုတိုက်လိုက်ပြီးငါတို့ပိုင်ပြီးမဟုတ်ဘူးမြေတော့ပိုင်နေပိုင်နေမယ်မြေပိုင်ယုံနဲ့မကလူတွေပါပိုင်အောင်လူတွေပါကျွန်တော်တို့လူထုဖြစ်အောင်ကျွန်တော်တို့စီယုံကတိဆောက်ရဒါတွေကိုကျွန်တော်ကတော့ဒီရရှိလျှောက်တိဆောက်ရေးပေါ့ဗျာစနစ်တကျစုဖွဲ့စနစ်တကျစီယုံစနစ်တကျတိဆောက်တဲ့ဟာတွေကိုကျွန်တော်တို့လုပ်ရမယ်အဓိကလူထုကိုကျွန်တော်တို့စိတ်ရောကိုယ်ပါတက်လုံတဲ့ခန္ဓာကြီးတောင်းတင်းခိုင်မာအောင်ကျွန်တော်တို့လုပ်ကြအဲ့တော့ဗျာပြောချင်တာကကျွန်တော်တို့ကဟလာဒီအာဏာသိမ်းပြီးတဲ့နောက်မှာကျွန်တော်တို့လိုချင်တဲ့ဟလာ Federal Democracy အစစ်မှန်ရဖို့ကဟလာကျွန်တော်တို့နော်ခရီးရှိချစ်တဲ့ပွဲကြီးတစ်ခုကိုချစ်တရမယ်ဆိုတဲ့အမျှော်အမြင်နဲ့ကျွန်တော်တို့ဒါလူထုအဲ့အတွက်လည်းလုံလောက်တဲ့တက်လုံတဲ့ခန္ဓာကြီးကိုလည်းလူထုကိုကျွန်တော်တို့ဟလာဖြည့်တီးပေးနိုင်ရမယ်ကျွန်တော်တို့ခက်ခဲကြမ်းတမ်းတဲ့မုံတိုင်းကာလတစ်ခုခရီးချင်းတစ်ခုကိုဖျက်ဆီးရမယ်ဆိုတော့လေကျွန်တော်တို့နဲ့လူထုနဲ့တားတဲ့ခံယူချက်ချင်းနော်ရင်ပတ်ချင်းဂျက်ပင်ထိုးနီးနေဖို့လိုတယ်နောက်ဆုံးအချုပ်ကတော့ကျွန်တော်တို့တော်လန်ရေးရဲ့ခေါင်းဆောင်မှုပေါ့ဗျာခေါင်းဆောင်မှုခိုင်မာတဲ့မှန်ကန်တဲ့အားကောင်းတဲ့ခေါင်းဆောင်မှုနဲ့တက်လုံတဲ့ခန္ဓာကြီးပြည့်တဲ့လူထုနဲ့အားလုံးဟန်ချက်ညီပေါင်းဆက်ပြီးတော့ကျွန်တော်တို့ဒါရှေ့ဆောက်အတူတူတွားကြဖို့ဖြစ်တယ်လို့ပြောချင်တယ်ဟုတ်ပြောချင်ပါတယ်ကျွန်တော်တို့ဒီနိုင်ငံမှာအာဏာရှင်စနစ်ကိုကြုံရတယ်ကျွန်တော်တို့ကနောက်ဆုံးဖြစ်ရမယ်နောက်ဆုံးမျိုးဆက်ဖြစ်ရမယ်နောက်ထပ်မျိုးဆက်အသစ်ကိုနေပြောတဲ့တိုင်းပြည်တစ်ခု Federal Democracy နိုင်ငံတစ်ခုကိုလက်ဆင့်ကအမွေပေးခဲ့နိုင်ရမယ်ဆိုရင်ယုံကြည်ချက်တန်ဋိဌာန်နဲ့အတူတူရှေ့ဆက်ကြပါစို့လိုအပ်တာတွေကိုပြင်ဆင်တက်မဲ့ထိန်းချောင်းကြပါစို့တိဆောက်ကြပါစို့လို့ပဲပြောချင်ပါတယ်ကျေးဇူးပါဟုတ်ကဲ့ပါဗျဆိုတော့ဒါကျွန်တော်တို့စီစဉ်ထားတဲ့မေးခွန်းတွေတော့အကုန်လုံးပြီးသွားပြီပေါ့နော်ဆိုတော့ဒါနောက်ဆုံးကျွန်တော်မေးဖို့ကြံသွားခဲ့တာရှိကောင်းရှိနိုင်တယ်နောက်တစ်ခုကကိုရီးယားပြောသွားတာကိုဝင်းကြီးအနေနဲ့ထပ်ဖြည့်ပြောချင်တာရှိကောင်းရှိမယ်ဟိုဆောင်းခတ်ပြောသွားတာကိုဝင်းကြီးအနေနဲ့ဖြည့်ကောင်းဖြည့်ချင်တာရှိမယ်နောက်မချောစုအနေနဲ့လည်းရှိကပြောသွားတယ်မှာထပ်ပြီးတော့ဖြည့်ပြီးတော့ပြောချင်တာမျိုးရှိကောင်းရှိပါလိမ့်မယ်ဗျတယောက်ကို2မိနစ်လောက်ရအောင်ဗျဆိုတော့အကုန်လုံး2မိနစ်အတွင်းမှာဝင်ဆန့်အောင်ပြောပေးကြပါဘာလို့လဲဆိုတော့ကျွန်တော်တို့တနည်းအားဖြင့်တော့ကျွန်တော်တို့ဒီ
စကားပြောတဲ့ဆွေးနွေးပွဲတွေဆွေးနွေးဝိုင်းတွေအင်တာဗျူးတွေကိုကြည့်တဲ့လူတွေအနေနဲ့ကြတော့ဒီကနေပြီးတော့သူတို့ဘာတွေရမလဲပေါ့နော်နောက်တစ်ခုကသူတို့နေ့စဉ်ဆုံးဖြတ်ချက်သူတို့နေ့စဉ်အလုပ်ကင်တွေနဲ့ပတ်သက်လို့ရောစီးပွားရေးလုပ်ငန်းတွေနဲ့ပတ်သက်လို့ရောနောက်ဆုံးနိုင်ငံခြားကိုသွားမယ်ဆိုရင်ငေါကျောင်းကိုကလေးတွေမိဘတွေစာသင်ကျောင်းမှာထားမယ်ဆိုတဲ့ကိစ္စလောက်အထိကိုဒီကျွန်တော်တို့ပြောတဲ့ဆွေးနွေးတဲ့နိုင်ငံရေးသမားတွေပြောတဲ့ကိစ္စတွေလက်နက်ကင်ထားတဲ့အဖွဲ့တွေပြောတဲ့စကားတွေကနေပြီးတော့ကြည့်ပြီးတော့ဒါတွေသူတို့ဆုံးဖြတ်ကြတာဖြစ်ပါတယ်ဆိုတော့ဒါကြောင့်မလို့ကျွန်တော်ကဒီဟာမှာမလိုအပ်ဖက်နဲ့အချိန်မကြာစေချင်တာကျွန်တော်ကြားမှာဖြတ်ရတာပါဆိုတော့ဒီဟာကိုလည်းနားလည်ပေးလိမ့်မယ်လို့ထင်ပါတယ်ဆိုတော့တယောက်ကို2မိနစ်လောက်စီကျွန်တော်တို့မတ်ချောစုကနေပြီးတော့အရင်ဆုံးစပါအောင်ဗျဟုတ်ကဲ့ပါဟုတ်ကျမတို့ကအခုချိန်မှာပေါ့နော်ဒီ9နှစ်တာကာလအတွင်းမှာပေါ့နော်ရေဆိုင်ကြုံတွေ့ခဲ့ရတဲ့အတွေ့အကြုံတွေအဖြစ်အပျက်တွေအနိုင်မြင့်အတက်ကြတွေပေါ့နော်ဒါတွေကိုသေချာလေးစနစ်တကျပြန်လည်သုံးသပ်ကြဖို့လိုအပ်တယ်အခုချိန်မှာကျမတို့လုပ်ရမယ့်တခုတည်းသောအလုပ်ကစုဖွဲ့မှုတွေကိုကျမတို့ပြန်ပြင်ဆင်ရမယ်အဲ့ကျမတို့ဒီစုစည်းညီညွတ်ကြမယ်စုဖွဲ့မှုတွေကိုပြန်လည်ပြင်ဆင်ဖြည့်ဆွတ်တိစောက်ကြဖို့အကောင်းဆုံးအချိန်ပဲလို့တော့ကျမတို့ကမြင်နေဒီတဲ့နောက်ကြလို့မရဘူးပေါ့နော်ဒီအတွက်ကြောင့်မလို့ပြန်လည်သုံးသပ်ပြီးတော့စုစည်းညီညွတ်မှုစုဖွဲ့တိစောက်မှုတွေကိုပြန်လည်လှုပ်ဆောင်ကြပြီးတော်လိုင်းရေးအရှိန်ဟုန်မြင့်တင်မှုလိုအပ်ပါတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ပါဝင်းကြီးဗာများပြောကြအောင်မလဲမသိဘူးဗျဟုတ်ကဲ့ကျွန်မလည်းတူတူနဲ့ပြောရမယ်ဆိုလို့ရှိရင်တော့အရှိကဆွေးနွေးခဲ့တာနဲ့လည်းဆက်မိသွားအောင်လို့ပေါ့နော်ခုနကကိုတေစာလည်းပြောသွားတယ်အခုကျွန်တော်တို့စခဲ့တာတော်လိုင်းရေးကိုအများနားလဲအောင်ပြောရရင်တော့ကျွန်တော်တို့လှုပ်သမျှအစာပိုင်းတွေမှာလက်ပူတိုက်ပြီးတော့လှုပ်ခဲ့ကြတာပေါ့နော်လက်ပူတိုက်ပြီးလှုပ်ခဲ့ကြတဲ့အနေအထားကနေပြီးတော့အခုပြောရရင်ကိုယ်နေမြေတွေလဲစိုးမိုးထိန်းချုပ်လာတဲ့အခါမှာကျတော့တာဝန်ရှိမှုတွေကပိုလာတော့ပုံသဏ္ဍာန်ကပြောင်းသွားတာပေါ့နော်အဲ့တော့ပြောရမယ်ဆိုကျွန်တော်တို့က immediate goal ဖြစ်တဲ့ဒီစစ်အာဏာသိမ်းမှုကိုဖယ်ရှားပြီးတော့အာဏာရှင်စနစ်ဖယ်ရှားပြုတ်ကျရေးနဲ့ ultimate goal ဖြစ်တယ်ပေါ့နော်ဒီနိုင်ငံတော်တည်ဆောက်ရေး Federal Democracy တည်ဆောက်ရေးဆိုတဲ့နှစ်ခုကြားမှာလွန်ထိုးပြီးတော့သွားနေရတဲ့အနေအထားမှာအခုကျမတို့ immediate goal ကိုပြည့်ဖို့ဆိုလို့ရှိရင်တောင်မှပဲကျမတို့တွေကအခု9နှစ်မှာဘယ်လိုပြောမလဲလမ်းခုလက်မှာပဲရှိနေသေးတဲ့အနေအထားမျိုးမှာကျွန်တော်တို့ဒါမှန်မှန်ကန်ကန်အခုသုံးသပ်မှုတွေလုပ်တာကောင်းပါတယ်အာမနာတန်းကိုလည်းပြန်သုံးသပ်ဖို့လိုတယ်နောက်တူးချင်းတယောက်ချင်းပေါ့တော်လိုင်းရေးမှာပါနေ institution တွေအနေနဲ့လည်းသုံးသပ်ဖို့လိုတယ်ဒါပေမဲ့အဲ့လိုသုံးသပ်တိုင်းမှာကျွန်တော်တို့ရဲ့ immediate goal လည်းဖြစ်တယ်ပေါ့နော်အာဏာရှင်စနစ်ဒီစစ်အာဏာသိမ်းမှုဖယ်ရှားရေးအာဏာရှင်စနစ်ဖြုတ်ချရေးဆိုတဲ့ဟာကိုတော့လွတ်လို့မရဘူးအဲ့တော့ခုန ultimate goal နဲ့ immediate goal နဲ့ကချိတ်ဆက်ပြီးတော့သွားတယ်ပြန်လဲသုံးသပ်မှုတွေဖြစ်ဖို့လိုတယ်အဲ့တော့ as an institution အစုအဖွဲ့တွေအနေနဲ့ NUG အနေနဲ့ရောတခြားအစုအဖွဲ့တွေအနေနဲ့ရောပါတယ်လို့ပြန်လဲ review လုပ်ရမယ် reorient ပြန်လုပ်ရမယ် review လည်းလုပ်ရမယ်ပေါ့နော်ပြီးလို့ရှိရင်တော့လူထုပေါ့လူထုတွေကတူးချင်းတယောက်ချင်းပါဝင်နေတဲ့ဟာတွေမှာလည်းမှန်တယ်9နှစ်ကြာလာတော့ပန်းလာတာပေါ့နော်ပန်းလာတယ်ခုနပြောတဲ့စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာတွေအများကြီးခုနစိန်ခေါ်မှုတွေကလည်းပိုများလာတယ်များလာတဲ့ခါကျတော့ဒီဟာကကိုကဘယ်လိုသွားမှာလဲခုနပြောတဲ့ကိုပြန်မေးခွန်းထုတ်ပြီးတော့ပြန်သွားကြဖို့လိုတယ်လို့မြင်တယ်ငါတကယ်ဒီအာနာရှင်စနစ်အောက်မှာမနေချင်ဘူးလားမနေချင်ဘလောက်တော့လောက်ရမလဲအခု9နှစ်မှာငါဘလောက်လောက်ခဲ့နိုင်လဲတော့ရှေ့ဆက်သွားတဲ့အခါမှာလည်းပဲကိုယ့်ရဲ့ survival နဲ့ကိုလိုချင်တဲ့ပန်းတိုင်ကိုရောက်နိုင်မှုကြားမှာပေါ့နော်ပြန်ပြီးတော့adjust လုပ်ရမယ်နောက်ပြီးတော့ survival ပေါ့နော် survive ဖြစ်အောင်လုပ်ရမယ့်ဟာဒီမှာတူးချင်းစီလည်းပြန်လဲပြီးတော့သုံးသက်ပြီးတော့ကျမတို့ရှေ့ဆက်ကြမယ်ဆိုလို့ရှိရင်တော့ဒီတော်လှန်ရေးပေါ့နော်တူးချင်းစီရောစုဖွဲ့တွေရောသုံးသက်ပြီးတော့သွားမယ်ဆိုလို့ရှိရင်ကျမတို့တွေကအိမ်မက်တစ်ခုကိုအတူတူမှတ်နေကြမယ်ဆိုရင်ဒီအိမ်မက်ကတဲ့နော်လက်တွေ့ဖြစ်လာမှာပါဆိုတဲ့စကားကိုကျွန်မကောင်းကောင်းယုံကြည်တယ်အခုဒါကျွန်တော်တို့တူဦးတစ်ဖွဲ့တစုတစ်ယောက်ရဲ့ပန်းတိုင်လည်းမဟုတ်ဘူးဒီမှန်းချက်လည်းမဟုတ်ဘူးကျွန်တော်တို့တိုင်းပြည်တစ်ပြည်လုံးစစ်ဖက်နဲ့အောက်ကနေလွတ်မြောက်ပြီးတော့နော်ဒီကျွန်တော်တို့လိုလားတဲ့ပြည်တော်စုကိုတိစောက်ဖို့ဆိုတဲ့ultimate goal ကိုသွားနေတာဖြစ်တဲ့အတွက်အဲ့ဒီအနိုင်ဆုံး immediate goal ဆိုပြည့်ဖို့ဆိုလို့ရှိရင်တော့မှတေးကြတယ်အဲ့ဒါတော့အားလုံးဝိုင်းမှတ်နေကြတဲ့အိမ်မက်ပဲဖြစ်တယ်ဒါကိုကျွန်တော်တို့ပြန်လဲပြီးတော့ပြန်အားမွေးကြမယ်ပြန်တိဆောက်ကြမယ်ပြီးလို့ရှိရင်တော့အမြန်ဆုံးအဲ့လိုတိဆောက်ပြီးရင်တော့အင်းနဲ့အားနဲ့ပြင်းပြင်းထန်ထန်လှင်းမြန်ကျမတို့ရွှေ့နိုင်လိမ့်မယ်လို့ကျွန်မယုံကြည်ပါတယ်ပေါ့နော်ဒါကြောင့်အခုရက်ဆရာရှိရင်ရက်မယ်သုံးသက်ဆရာရှိရင်သုံးသက်မယ်ပြီးလို့ရှိရင်တော့ကျမတို့ရှေ့ဆက်ကြဖို့ပါပဲလို့ကျေးဇူးပါဟုတ်ကဲ့ပါဗျကိုဆောင်ကဗာများပြောစရာရှိတယ်လေဗျဟုတ်ကဲ့ပါကျွန်တော်တို့ကတော့ဒီလက်ရှိမှာဒီတက်ပေါင်းစုကိစ္စကိုတော့အားပူဆိုင်ဖြစ်ပါတယ်ဆိုတော့တက်ပေါင်းစုကိစ္စအားဆိုင်ရင်းနဲ့လည်းကိုယ့်ရဲ့လက်ရှိနေပြီးသားစစ်စင်ရေးတွေကိုလည်းဇက်တိုက်ကျွန်တော်တို့ဆက်သွားနေတယ်ပေါ့နော်တို့တော့မှကျွန်တော်တို့အနေနဲ့ကတော့ဒီ
ကိုယ့်ရဲ့စစ်စင်ရေးနဲ့ပတ်သက်ပြီးတော့သတင်းထုတ်ပြန်တာမျိုးကျွန်တော်တို့မလုပ်တော့ဘူးเนาะကိုအားလုံးပြီးမှထုတ်ပြန်တာမျိုးပဲကျွန်တော်တို့ပြင်ထားတယ်ဆိုတော့အဲ့ဒါကပဲအဖြေမှန်ပါဆိုတော့နံပါတ်1ကကျွန်တော်တို့သတင်းချက်လက်လုံခြုံမှုတွေကိုတိထက်ပိုပြီးအားကောင်းအောင်လုပ်ရမယ်ပြီးနောက်တစ်ခုကပေါ့လေကျွန်တော်တို့တစ်ဖက်မှာလည်းဒီMOD တို့ဘာလို့အနေနဲ့ဆိုလဲကျွန်တော်တို့ဒါအောက်ကတည်ရင်နေသတင်းထုတ်တာတက်ပေါ့နော်အပေါ်ကနေပြီးတော့ပဲထုတ်တာကိုအားပြုအောင်ပေါ့နော်အဲ့လိုမျိုးအားကောင်းအောင်လဲကျွန်တော်ဆင်ချင်းရအောင်တော့ပြင်ရမှာပေါ့နော်ကျွန်တော်လည်းအဲ့ဒါကိုလည်းပြောပြပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ကတော်တော်လေးအားတာသွားပြီပို့ပြီးတော့ကျွန်တော်တို့ဒါသတင်းချက်လက်လုံခြုံမှုအပိုင်းပိုအားကောင်းသွားမယ်အခုကကြတော့ကျွန်တော်တို့ကတခုခုဆိုတာနဲ့ရန်သူကလည်းလင်းလာခြင်းအရန်တိကြတယ်အရန်နဲ့မတူတော့ဘာလို့တိကြနေလဲဆိုတော့သူတို့လည်းကျဲရပါများတော့practice ကများလာပုံညာ practice ကများလာတယ်ဒါပြီးတော့ဒီဟာကသူတို့ထမင်းစားကြီးတောက်လို့ဖြစ်လာပုံလေရပြီးနောက်တစ်ခုကသတင်းချက်လက်လည်းအခိုင်မာရတယ်လို့ကျွန်တော်တို့ယူဆတယ်ဆိုတော့အဲ့ဒီဘိုင်းတွေကိုကျွန်တော်တို့ပြုပြင်ရမယ်လို့မြင်တယ်ပြင်ကျွန်တော်ကတော့ကျွန်တော်တို့မူကတော့ရအောင်စုမယ်နိုင်အောင်တိုက်မယ်ညီညွတ်ရေးလို့ပြောပြီးတော့ညီညွတ်တဲ့စကားကိုလည်းပြောဖို့လိုတယ်ပေါ့နော်ညီညွတ်တဲ့စကားပြောဖို့လိုတယ်တယောက်နဲ့တယောက်ကြားမှာအာမနာတန်တကယ်မိဖက်ဆက်ဆံရေးမဟာမိတ်ဆက်ဆံရေးဆိုရင်တကယ်အပြန်အလှန်ဝေဖန်ရမယ်အတိမတ်ပြုရရှိတာအတိမတ်ပြုရမယ်ဒါဟာအရင်အရေးကြီးပါတယ်တခုခုပြဿနာရှိတယ်ဆိုရင်တယောက်နဲ့တယောက်ဆက်သွယ်ဖြည့်ရှင်းမှုဝင်မလေးကြီးပေါ့နော်အဲ့ဒါတွေကကျွန်တော်ကြားထဲမှာဒီထက်ပိုပြီးခိုင်မာတဲ့လမ်းကြောင်းတွေဖြစ်အောင်သွားမယ်ဒေါ်လန်ရေးကိုလည်းဒီထက်ပိုပြီးရှေ့ရောက်မယ်လို့ကျွန်တော်မြင်တယ်ကျင်းဒေတာကတော့NUG မရှိဘဲနဲ့လည်းကျွန်တော်ဒေါ်လိုင်းမနိုင်နိုင်တယ်လို့ NUG တစ်ဖွဲ့တည်းနဲ့လည်းဒေါ်လိုင်းမနိုင်နိုင်ပါဘူးဆိုတော့အဲ့ဒါကိုကျွန်တော်တို့အပြန်အလှန်အတိမတ်ပြုဖို့လိုတယ်ဆိုတော့အဲ့ဒီဟာဒီပူပေါင်းဆောင်ရွက်ပြီးတော့အကောင်းဆုံးသွားမယ်ဆိုရင်ဒေါ်လိုင်းရေးကမနိုင်နိုင်ကြမရှိဘူးကျွန်တော်အနေနဲ့ကတော့ဒီတပ်ပေါင်းစုနဲ့ပဲပေါ့နော်တပ်ပေါင်းစုဆိုတော့ SRA ဆိုတဲ့ဟာလေးတစ်ခုလေးကိုပြောတာမဟုတ်ပါဘူးကျွန်တော်တို့အခုနောက်ပိုင်းစဉ်းစားနေတဲ့ဒီထက်ပိုကြီးမားကျယ်ပြန့်တော့ချိတ်ဆက်ဆောင်ရွက်မှုတွေကိုပါကျွန်တော်ဆိုလိုချင်တာဖြစ်ပါတယ်တပ်ပေါင်းစုနဲ့ပဲအောင်ပွဲခံနိုင်ပါလိမ့်မယ်ဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့ပါဗျဟုတ်ကဲ့ပါကိုတေစာဗာများထပ်ဖြည့်ပြောချင်တယ်မသိဘူးဗျအဲ့တော့ကျွန်တော်တို့ဆိုရိုးစကားတစ်ခုကရှိပြီးသားပါကျွန်တော်တို့တိုင်းပြည်မှာဒါတာတိုမှာခွန်အားတာလက်မှာအဆုံးဖြတ်တာဝေးမှာစိတ်သက်ကျွန်တော်တို့ဒီပြည်သူ့ຫນွေဦးတော်လှန်ရေးကြီးကတာတိုခကြီးမဟုတ်တာတော့အခုချိန်မှာအားလုံးယုံကြည်လက်ခံသဘောပေါက်ပြီးသားဖြစ်ပါတယ်အဲ့တော့ဒီအတွက်ကျွန်တော်တို့ကဒါတာလက်နဲ့တာဝေးအတွက်ကျွန်တော်တို့ပြင်ဆင်ထားမှာဖြစ်ပါတယ်ဒီအတွက်ကျွန်တော်အဆုံးဖြတ်မှန်ကန်ဖို့နဲ့စိတ်သက်ခိုင်မာဖို့ကအင်မတန်မှအရေးကြီးပါတယ်ဒီတော့ကျွန်တော်တို့ဒီတော်လန်ရေးကြီးအောင်ပွဲဆင်ဖို့ရအတွက်ကျွန်တော်အချုပ်အနေနဲ့ညီညွတ်ခြင်းတရား၃ပါးအရေးကြီးတယ်လို့ကျွန်တော်ပြောချင်ပါတယ်ပထမဆုံးညီညွတ်မှုကတော့ဒါ unity of leadership ခေါင်းဆောင်မှုဥဆောင်မှုရညီညွတ်မှုမှန်ကန်မှုဖြစ်ပါဒုတိယတစ်ခုကတော့ unity of strategy and effort မဟာဗျူဟာနဲ့ကြိုးပမ်းအားထုတ်မှုအရာကျွန်တော်တို့ညီညွတ်ဖို့အရေးကြီးပါနောက်ဆုံးညီညွတ်ခြင်းကတော့ unity of politics နိုင်ငံရေးအရာကျွန်တော်တို့ဒါအားလုံး federal စနစ် democracy စနစ်เนาะဒီပေါ်အားလုံးနိုင်ငံရေးရစုစုစည်းညီညွတ်နေကျွန်တော်တို့အားလုံးအတူတူညီညာဖြတ်ရုန်းကန်တိုက်ပွဲဝင်သွားကြပါစို့လို့ပြောကြရင်းနဲ့ပဲကျွန်တော်ဒီပြောချင်ပါတယ်ကျေးဇူးပါဟုတ်ကဲ့ပါဆိုတော့ဒီပွဲရဲ့ခေါင်းစဉ်ပေါ့နော်ခေါင်းစဉ်ကတော့ဒါ2026မှာကျွန်တော်တို့ဒေါ်လာရေးကပိုပြီးလက်တွေ့ကျနိုင်မလားဆိုပြီးကျွန်တော်တို့JSCB တဲကမိတ်ဆွေတွေနဲ့အကုန်လုံးကောင်းစားပြီးတော့ဒီခေါင်းစဉ်ပေးကြတာပေါ့နော်တကယ်ခေါင်းစဉ်ကြီးကတော့ဒီထက်ပိုပြီးတော့ပြင်းပါတယ်ဒါ JSCB ကပေးထားတဲ့ခေါင်းစဉ်ကတော့ဒီထက်ပိုပြီးတော့ပြင်းထန်ပါတယ်ဒါပေမဲ့ကျွန်တော်တို့ဘာလိုချင်တယ်လဲပေါ့နော်ဆိုတော့ဒါကတော့2026ကိုကျွန်တော်တို့ပုံမှန်အရင်တော့ကျွန်တော်တို့ပြောခဲ့တဲ့စကားတွေအများကြီးပြောခဲ့တယ်သူသမီးဂရီတွေအများကြီးပေးခဲ့ရှိမှဆိုဝင်ကြီးပြောသွားရရှိကျွန်တော်တို့ကတနည်းအားဖြင့်တော့လူအကြီးနောက်ကိုမတိမတာလိုက်ခံမိတယ်ပေါ့နော်အဲ့လိုပြောလို့ရှိရင်နိုင်ငံရေးသမားတွေတင်ပဲလားဒေါ်လာရေးသမားတွေနေပဲလက်နက်ကင်အဖွဲ့တွေနေပဲတော့မဟုတ်ပါဘူးဒီမီဒီယာတွေလည်းဒီသဘောပါမီဒီယာတွေလည်းလူကြီးနောက်ကိုလိုက်ခဲ့ကြတဲ့အထက်မှာပါတာပေါ့နော်ဒုသဖြင့်တော့လူတွေပါကြိုက်တယ်လေဘယ်စကားပြောရင်ပိုပြီးတော့လက်ခုပ်တန်ရမှာလဲဆိုတဲ့စကားမျိုးတွေနောက်ကိုလည်းအများကြီးလိုက်ခဲ့ကြတာကျွန်တော်တွေ့ရဒါပေမဲ့ဒီနေ့တော့ဒီအကုန်လုံးပြောသွားတယ်တဲ့ပေါ့နော်ကျွန်တော်ထင်တော့နားထောင်နေတဲ့လူတွေကတခုခုရလိမ့်မယ်လို့မျှော်လင့်တယ်ဝန်ကြီးစီကရောကိုရီးယားစီကရောမတ်ချိုးစုစီကရောနောက်ကိုဆောင်ခါစီကရောကျွန်တော်တို့နောက်တစ်ခုကဒီမှာမြင်နေရတော့စိတ်တကြွမှုစိတ်အားထက်သန်မှုပြင်းထန်မှုကတော့အခုချိန်ထိအကုန်လုံးစီမှာမြင်နေရစေပဲပေါ့နော်လူတို့ကအဲ့ဒါကိုကျွန်တော်ယုံကြည်ပါတယ်ခံစားရလိမ့်မယ်လို့ထင်ပါတယ်ဒီအခုပြောသွားတယ်ဒါတွေအကုန်လုံးကိုခြုံပြီးတော့ပြောရရင်ပေါ့နော်ဆိုတော့အချိန်ပေးပြီးတော့လာပြီးတော့ဖြေပေးကြတဲ့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ပြီးတော့အားလုံးလည်း queue ဆိုင်ကြပါကျမ်းမာရေးရောလုံခြုံရေးရောဆော့တာလည်း queue ဆိုင်ကြပါဗျ